Det är din tand 629, preparilarna säger lejeni på nu. Ta lejena och lejemja. Det är vad det är, bjolla kera. Vi bara vet att det är lejemja om ni va. Du du, det är vad bjolla ra. Udeje, det kommer vi bara vet. Är det udeje, det kommer bara en lusen. Det är då, det är det här i här. ตบาวะฤดูเตียธรรมะหลุอยู่ใต้ตีนี่จ่ายานี่ภิโรจุตุวะอาศีหงกองๆเนี่ยตบาวะหาเตียธรรมผุกูหลุสรเอาภิโรบ่ไปเปียตะเกร้อตบาวะหาเตียธรรมผุกูสิยเตียธรรมบาแลหลุสรเตียธรรมหลุฤเยอปุฤโยเปียวได้หาไปเปียหลุฤเยอปุฤหาเตียวเนี่ยเตียว ดูรีเปล่าจ๋าได้คําลูกสิทธิ์ตัดเนี่ยแหละเว้ยชี้จ๋าเลยสรุปลูกสิทธิ์ตัดเนี่ยไม่รู้ยังไม่รู้ตัวรู้พ่อๆเปียนๆนี่ปิ๊กจ๋าเลยพ่อๆเปียนๆนี่เปล่าจ๋าเลยพ่อๆเปียนๆนี่สิทธิ์นี่สิทธิ์ทาผิดแต่กูแหละหามาแม่นๆนี่เนี่ยทาดิทาจ๋าเลยโหทาดิฮะตะเกร้อตะบาวะไม่เข้าป่าวเปียเอไอ้หลูမျိုးหลูผิดแต่ด้วย တလူတွေသာပေါ့ပေါ့ပြန်ပြန်နေအပြောအပြုအနေတွေလုပ်နေရတော့လူလောကကြီးဟာတိုးတဲ့တူရဲ့မကြည်မိစရာတွေရပြစ်စရာတွေပေါ့ဗျာအဲ့ဒီလိုတွေဖြစ်လာကြနေပဲအဲ့ဒီလိုတွေဖြစ်လာပြီးနောက်လူစုတွေတိတ်ကွဲသွားနေပဲအဲ့ဒီလိုမျိုးလူစုတွေမကွဲမှလူတွေဟာတိုးတဲ့တူဟာပေါင်းစည်းညီညွတ်မှတိုးတက်နေတယ် တို့တဲ့နေတဲ့အရှိဟုံလေးကိုအပြောက်ပြတ်မခံရဖို့အတွက်ဆိုရင်အဲ့လူရဲ့ဖြောက်မှတ်မှုကိုအဓိကတရားဆိုပြီးတော့ကျွတ်တော့ပြောရမှာပါအဲ့တော့တရားဆိုတာဟာသဘာဝမဟုတ်ဘူးလားလို့ဆိုတော့သဘာဝမဟုတ်ဘူးမတရားတွေကမှသဘာဝတွေလို့ပြောရမယ်အနေထားရှိတယ်မတရားတွေကမှသဘာဝတွေလို့ဆိုတော့အဲ့ဒီသဘာဝတွေတိုင်ကျင့်သုံးလိုက်ရင် လူရဲ့အစုအမှတ်ကပြတ်ပါစာနေရခရေချီကြီးပြီးပြောလာကြတာဆိုရင်လူရဲ့အစုအမှတ်ဖြစ်တဲ့လောကအဲ့ဒီလောကဟာဒါဘယ်ပုံပဲနည်းဖြစ်လာတယ်လို့ဆိုရဲကြောင်းကိုနည်းနည်းပြောခဲ့ပြီးသွားပြီလူဟာတိုးနဲ့တိုးတန်ကြီးကြီးတွေစုပြီးတော့နေနေကြတယ်အနေထားရှိတယ် ကိုလုံးလိုက်တဲ့တန်ကြီးကလည်းလောကကိုလူတိုင်းစူးစီတယ်အဲ့တော့လူတိုင်းရဲ့လုံးကြတဲ့တန်ကြီးတွေကလည်းပဲကို့ကိုစူးနေတယ်အဲ့တော့ကိုကြီးခွဲနေလို့လည်းမရဘူးသူတို့တွေကတယောက်ယောက်ကလည်းသူတို့ပဲခွဲသူကြီးခွဲနေလို့လည်းမရဘူးလူဟာအခုလိုမျိုးလို့စုစည်းပြီးတယောက်တန်ကြီးတယောက်အစုခံပြီးကလာတယောက်အတွက်လည်းတယောက်ကတန်ကြီးတွေ ပေးပြီးတော့နေနေတဲ့အနေထားမှာလောကကပြောတာဆိုတော့အဲ့လောကဆိုတဲ့စကားကိုသိအောင်နည်းနည်းကြိုးစားပြီးကြိုးပြောခဲ့ပြပါပြီဗျာဟုတ်ပြီအဲ့လိုဆိုတော့တရားဆိုတဲ့အရာကသဘာဝပေါ့ဘူးသဘာဝတည်းမှာတရားကိုဘယ်လောက်ပဲဖွေတော့ပြီးရှာရှာအဲ့ဒီသူတော့တရားတော်ဖြစ်မရတတ်ဘူးသူပြောရပါ အဲ့ဒါကျုပ်တို့ဘုရားပဲတည်သွားတဲ့အတိတ်တခုရဆိုဖြင့်တရားမဟုတ်ဘဲနဲ့အဲ့ဒါကပြောမစင်တော့အိုက်ပါဆိုတဲ့ဘာမှမရှိဘူးလို့ဆိုတဲ့ကံတခုစီကိုပဲစိုက်ပါခံရလိမ့်မယ်လို့တဘာဝရဲကိုနှစ်ပြီးရှာရင်အိုက်ပါကိုရောက်သွားမှာပဲပထမတော့ယူပရောက်မှာပေါ့နော်အဲအဲ့လိုကနေမှ အိုက်ပါကြီးရောက်တိုင်းမှာဘာမှတိတ်ပဲမရှိရဲ့အနေထားဖြစ်ပါပဲအဲ့တော့သဘာဝကိုတရားလုပ်ပြီးတော့ရှာလိုက်ခါမှတရားရဲ့ပြောင်းပြန်ဖြစ်တဲ့မတရားကြီးကိုဆက်ချက်ပြန်ပြန်ရောက်တော့တာဘာဖြစ်လို့လို့ဆိုရင်တော့သဘာဝကိုတရားလို့လုပ်လိုက်ရင်တရားလို့လုပ်လိုက်တဲ့အတွက်အဲ့ဒီသဘာဝတဲမှာဘာတွေ့ရတယ်လို့ဆိုတော့လူမရှိတာတွေ့ရမယ် လူမရှိတာတွေ့ရပြီလို့ဆိုပါတော့လူမမရှိတော့ကောင်းတာလုံးလို့လေ
ကောင်းတာလုံးမဲ့သူမှမရှိတာဆိုတော့လေကောင်းတာလုံးမရတော့ဘူးဗောမကောင်းတာလုံးလို့လဲမကောင်းတာလုံးမဲ့သူမှမရှိဘူးလို့ဆိုတော့မကောင်းတာလုံးလို့လဲမရဘူးဗောဗျာတော့ကောင်းတာလုံးလို့လဲမရဘူးမကောင်းတာလုံးလို့လဲမရဘူးဆိုရင်ဘယ်တရားဆိုတာဟာဟိုဖြောင်းမှမဟုတ်လူရဲ့ဖြောင်းမှမဟုတ်လို့ဆိုတာဘယ်ဖြစ်လာတော့မလဲဗောအဲတရားကောင်းတာလုံးလို့လဲမရမကောင်းတာလုံးလို့လဲမရဘူးလို့ဆိုရင်ကောင်းတာလို့ရခြင်းရဲ့အကြောင်းလည်းမရှိဘူးမကောင်းတာလို့ရခြင်းရဲ့အကြောင်းလည်းမရှိဘူးလို့ဆိုတဲ့အဓိပ္ပာယ်လည်းအလိုလျောက်ရောက်တာကောင်းတာမကောင်းတာလို့လို့မရဘူးလို့ဆိုတော့ကောင်းကျိုးမကောင်းကျိုးဆိုတာလည်းမပြောနဲ့တော့မရှိတော့ဘူးလို့ပြောရောက်တာပေါ့အဲ့တော့ကောင်းတာလို့ရခြင်းမကောင်းတာလို့ရခြင်းရဲ့အကြောင်းမရှိဘူးလို့ဆိုတာအဟိတုကဝါဒကောင်းတာမကောင်းတာလုံးဆရာမရှိဘူးလို့ဆိုတာကအကြိယာဝါဒကောင်းကျိုးမကောင်းကျိုးဆိုတာတွေကလူတွေအထင်နဲ့ပြောနေတာပါဖြစ်เสียမရှိပါဘူးလို့ဆိုတဲ့အနေထားကနတ္တိကဝါဒပြောစဉ်တော့တရားရဲ့ပြောင်းပြန်အချိုးရဲ့တဲကအနက်ဆုံးအရာတစ်ခုပြောပါဘူးလို့ရှိရင်အဲ့ဒီနိဒမိစ္ဆာဒိဋ္ဌိသုံးခုပဲဗျတဘာဝကိုနှိုက်ပြီးတဘာဝကိုမွေးနောက်ပြီးရှာလို့ရှိရင်အဲကုဏ္ဏရောပြောတယ်အဂိယဝါဒနိဒမိစ္ဆာဒိဋ္ဌိအာယတုကဝါဒနိဒမိစ္ဆာဒိဋ္ဌိနတ္တိကဝါဒနိဒမိစ္ဆာဒိဋ္ဌိဆိုတာအဲ့ဒီအဖြစ်တည်းကိုရောက်တာမိစ္ဆာဒိဋ္ဌိတည်းရောက်တယ်လို့ဆိုတော့အဲဘာသာရေးစကားလုံးတစ်လုံးစီကိုပြောလိုက်ပြန်လို့ဖြစ်သွားမယ်တကယ်တော့မိစ္ဆာဒိဋ္ဌိတည်းရောက်တယ်ဆိုတာကအမြင်လွဲကြီးတဲ့ကိုသူတို့ဖြင့်ရောက်တော့တာပေါ့အဲ့ဒါကိုခိတုဘာသာမှာအဲ့ဒါကနာရေဘောနောအဲသူရဲ့ကျန်းစာရမှာပေါ့ဗျာဒီသူ့ရဲ့ယထာဒိန်းနဲ့အဲသူ့ရဲ့ဘယင်နဲ့ပါပီတိုက်ကြတဲ့အခါကျတော့ကိုတစ်ဖက်ကသူတွေကိုတိုက်ရမှာစလာတယ်တိုက်ရမှာနဲ့စလာတဲ့အခါကျတော့နေနေတဲ့တော့ကိုလူတွေသိကုန်ကြမယ်ဆိုရင်အဲ့ဒီခါမှာသူ့ရဲ့ယထာတိလုပ်တဲ့သဘောတရားပြန်ရှင်ပြောရတာဣဇုနာရတကယ်တော့ဒီလူတွေဟာဘာမှမဟုတ်ဘူးလို့ဆိုတဲ့အနေထားမျိုးပေါ့ဗျာအဲသူတို့တကြလို့သိကြတယ်ဘာမှဖြစ်တာမဟုတ်ဘူးလို့ဆိုတဲ့အနေထားမျိုးဒါပြောမယ်ဆိုရင်တော့အာကိရိယဝါဒကိုရောက်နေတဲ့သူကနေပြီးတော့စီပွဲတပွဲကိုသူပြောလိုက်တာဗျာဒီဟိုမှာဘုန်းကြီးတွေဘုန်းကြီးတပါးကပြောတယ်ဆိုတယ်ပဲတိတ်မကြခင်ငါတွေတော့ကြားလိုက်ပြီးသိရပါတယ်ဗျာမှန်ပါဗျာဘယ်လိုပြောလဲဆိုတော့အဲ့ဒီရှင်ဘုရင်ကြီးကသူ့ရဲ့ရတူတွေကိုတခါတည်းတာတုတ်တင်ပြီးကလာတပ်ဖြတ်ရတာအတွက်သူစိတ်မကောင်းဖြစ်ပြီးတော့နေတာပေါ့ဒါနဲ့သူ့ဆရာကိုရှောက်တာပေါ့အဲတပီတော့ပြန်လောက်ပါလေဗျာနဲ့ဆိုတဲ့အခါကျတော့လူလေအဲ့ဒါမိစ္ဆာဒိဋ္ဌိတွေခေါ်တယ်တပိုင်းနဲ့တခြားမယ်တခါလေခံစားရှိတယ်ဆိုတဲ့ဟာမျိုးလူပြောတယ်ဆိုတာမျိုးလူလည်းပဲဒီစကားတိတ်ကြီးကိုပတ်သားမယ်ရမဟုတ်တာဖြစ်တဲ့အတွက်ဆိုတော့တိတ်မမတာတာတောင်းပါစကားလုံးဖြစ်နေမရပါဘူးအဲ့လူပြောတယ်ဆိုတော့ဆိုလိုတော့တတ်တာကိုတိတ်ပြီးပြီးသားကတတ်တယ်လို့ပြောတာပိုက်လာမဟုတ်ဘူးလို့ပြောကြတယ်ဒါအာကိရိယဝါဒအာယတုကဝါဒနတ္တိကဝါဒဘက်ကိုရောက်နေတဲ့သူတွေကကိုလုံးတဲ့ဟာအတွက်ကိုဘက်ကနေပြီးတော့ဆွဲပြီးပြီးတော့မင်းငါလုံးတာလုံးတော့မဟုတ်ပါဘူးဆိုဆိုတဲ့ဟာမျိုးလို့မှန်ပါဖြစ်တာဗျအဲအဲ့ဒါဘာဖြစ်လို့လဲလို့မေးတဘာဝတရားကိုတရားလို့ထင်ပြီးတော့တဘာဝတာရီတီတီဓမ္မောလို့အားလုံးနဲ့ပေါ့ဗျာအဲသူတဘောကိုသူဆောင်းနေတာဟာတရားပဲလို့ဆိုတဲ့ဟာမျိုးလို့နဲ့ဒါဘောတရားကိုတရားလုပ်တာဗျအဲ့ဒီကနေပြီးသူတို့လည်းပဲဖဲ့ထုတ်ပြီးကလာဒီတရားဆိုတာကတဘာဝနဲ့ဘီလုံးမကူဘာတောက်ဟာလာအဲ့ဒီတဘာဝတွေနဲ့ဒီဆောက်လိုက်လို့လူဆိုတာဖြစ်လာပြီဟုတ်ပြီလူဆိုတာဖြစ်လာပြီးတဲ့နောက်ပိုင်းကျမှဒီလူတွေကနေပြီးတော့တယောက်နဲ့တယောက်ပေါင်းစည်းပြီးတော့ဒါကလောက်ကန်နေထိုင်ကြတာအဲ့ဒီလိုလောက်ကန်နေထိုင်ကြတဲ့အခါမှာလူကလည်းပဲစိတ်တွေနဲ့ဆောက်တာရုပ်တွေနဲ့ဆောက်တာဆိုတော့ရုပ်တွေချိုးကြရင်ပဲဖြစ်ဖြစ်စိတ်တွေချိုးကြရင်ပဲဖြစ်ဖြစ်
သူ့ရဲ့ဇန္တာကိုယ့်ရဲ့ဇန္တာနဲ့ခြားနာပြီးတော့နေကြရင်ဖြစ်ဖြစ်အဲရုပ်တွေပါလဲဒီနည်းလကားပဲဒီနည်းလကားပဲအဲ့လိုဖြစ်ကြတယ်ဆိုရင်ဖြစ်ဖြစ်ပฏิပက္ခတွေဖြစ်ကြတာဒီပฏิပက္ခတွေဖြစ်ကြလို့ရှိရင်ပฏิပက္ခဖြစ်ရင်ဖြစ်တယ်လို့ကိုကအနိုင်တိုက်ပြလိုက်ရှင်တာဟိုကဒွိစံပြလို့ပေါ့ဗျာအကောင်းမလောက်တွေတိုက်ပြလိုက်ကြတာဟုတ်လားဟိုကဒွိစံနေတင်များတော့မကဘူးလို့ထင်နေတိုက်ကြတာဆိုရင်သူနဲ့စမ်းကြံတာဆိုရင်တော့ချိဖြစ်ပြတာပဲဗျာသူတင်နေလဲအဲ့လိုမျိုးလိုလိုတော့ရှိတယ်လို့ထင်နေတယ်ဗျာဘာဖြစ်လို့လဲဆိုတော့ကျုပ်တို့တစ်ခါတရံတော်လဲလို့သွားတဲ့အခါကကျုပ်တို့ကြီးတဲ့သွားတဲ့အခါကကျုံးပင်နေပဲတွေ့တယ်အင်းတော်ကြီးတဲ့သွားတဲ့အခါကလည်းအင်းပင်နေပဲတွေ့တယ်ဥပမာအခုဖခင်ရဖတ်ပါကံကောတော်ကြီးရှိတယ်အကျိုးတို့ကံတော်ပဲဆိုတာကိုယ်ယူမှာအလားပါဖြစ်ဆဲလိုက်ကြတာကျိုးတို့ဒီမှာဆိုရင်ဥပမာကံတော်တော်ကြီးရှိတာအဲ့ဒီပြောချင်တာကတော့ကံတော်ကြီးကိုတကြီးတမနဲ့ပြောချင်တာမဟုတ်ပါဘူးဒီကံတော်တော်ဆိုတာဟာတကယ်ကိုကံတော်ပင်နေကြီးပေါ့ပေါ့တော့ဒီကျိုးပြောချင်တာကတော့ကံတော်တော်မှာကံတော်ပဲမဲ့ဖြစ်ခွင့်ပေးမယ်ကျွန်းတော်မှာကျွန်းပင်ပဲဖြစ်ခွင့်ပေးမယ်အင်းတော်မှာလည်းအင်းပင်ပဲဖြစ်ခွင့်ပေးမယ်သူတို့ကသူတို့ရင်းသူတို့ဟိုလည်းပြထားတာဆိုတော့သူတို့ကနိုင်တာကိုအများဖြစ်နေတော့သူတို့ကနိုင်တာကိုကျုံးမင်းကြီးကျောတော်ကြီးဆိုကျုံးမင်းကြီးကအများကြီးလို့ဆိုတော့တခြားတစ်ပင်တဲပေါက်ကောင်မပေးဘူးဆိုလိုတာကတော့ရုပ်ချင်းရုပ်မတည့်တိုက်တယ်လို့ဆိုတာမျိုးပေါ့နော်စိတ်ချင်းစိတ်ဆိုင်ကတော့ပိုးပြီးတော့တင်ရှားတာပေါ့အကောင်းဘလောင်နေလို့ပါလိမ့်လို့ဆိုတော့တော်ရီတဲမှာဂျိုးတွေဖြေခွတ်ကြတယ်ဆိုပြီးတေးအောင်တော့ခွတ်တာကြားတယ်ခါရီလို့ဆိုရင်လည်းပဲနေရတော့တဲ့ချုပ်တဲ့ကိုယ့်ဘာသာကိုနေနေတာပဲပဲအေးချမ်းချမ်းနေကြပါတော့လားလို့ပြောမှာဆို။တတေလူခါခါတတေလူခါခါနဲ့တတော်တော်တမီမီနဲ့တို့ရန်လုံးနေကြတာဗျာ။ဒါပါလဲလို့မေးလို့ရှိရင်တိုက်ခိုက်တာဗျာနော်။အဲ့တော့လူတွေကတော့ထင်ရှားလာပါတယ်ဗျာတိုက်ခိုက်တာ။ဒီတော့ဘာဖြစ်လဲဆိုရင်ဒါတွေကပေါက်ပြန်တာလေ။လူတယောက်နဲ့တယောက်ရဲ့ပေါင်းစည်းမှုမှာဒါပြပြစီနိုင်နဲ့ဖောက်ပြတဲ့အမှုတွေ။ဟောဒါကြီးမတရားတွေပါ။မတရားဆိုတာလူနေပြောရမှာဗျာနော်။အဲ့ဒီတော့အဲ့ဓာမျိုးတွေကိုမဟုတ်အောင်တွဲလူတွေတောင်းတဲ့တယောက်တင်းတင်းပြပြအဲ့လိုနေကြထိုင်ကြတာမျိုးတွေနော်။ဖြောင်းပတ်တာကြီး။ဟောဖြောင်းပတ်တာဟာတရားပဲလေ။မှန်ပါ။အဲဖောက်ပြတာဟာမတရားပဲဗျာ။မှန်ပါဗျာ။အဲခုတော့ဖောက်ပြတာကိုမတရားလို့မသိဘူး။ဖြောင်းပတ်တာကိုလည်းပဲတရားလို့မသိဘူး။သူတဘာဝအတိုင်းဖြစ်ပြနေတဲ့ဟာတွေကတရားတွေဆိုပြီးတော့တဘာဝဒါရီတီတီတဘောတယ်လို့တော့အဲ့ဒီတဘာဝထဲမှာတဘာဝကိုတရားလို့လို့ပဲတော့တဘာဝကြီးပါများတဲ့ခါကျတော့လူတော်ဖြစ်ပြီလားမှန်ပါအဲ့လူများတော်မရှိဘူးလို့ဆိုပါတော့ဘယ်လိုလုပ်ပြီးတော့ဒီဖြောင်းပတ်တာလဲရပါတော့မလဲဖောက်ပြန်တာလဲရပါတော့မလဲပေါ့တရားလဲမရတယ်မတရားလဲမရတယ်ဆိုတော့သူကကြည့်ရပါတာပဲစီကိုလဲသွားတာလားတို့ရဲ့ရာလေဘယ်လိုပြောမလဲဝါနယ်လွန်လို့လို့ပြောရင်လည်းတော်မလားပေါ့ဗျာဒါကြီးကတော့တင့်ကိုမတင်မြဘူးလူလောကအတွက်ဒါကြီးကအတုံးကိုမတည့်ဘူးဒီတဘာဝကိုတရားလုပ်တာပေါ့ဗျာအဲအဲ့ဒါနဲ့ကြုံလည်းပဲအတော်ပြောချင်တယ်ဟိုအစကတည်းကပြောချင်ခဲ့တာပါပြောချင်ခဲ့တာယူမလို့လည်းပဲဒါအခုတော့လည်းပို့ပြီးတော့ပြောချင်တဲ့အားတွေပို့ပြီးတော့ဖြစ်လာတဲ့အတွက်ဒီတရားပွဲအခင်းကျင်းလေးတခုလုပ်လိုက်တာဖြစ်တယ်ဗျာအဲ့တော့ကျွတ်တော့ဒီတရားပွဲအခင်းကျင်းလေးကြာဘာပြောတော့ဆိုတော့ဒါလူလောကဆိုတာကြီးကိုကျွတ်တို့ခင်းပြခဲ့လူလောကဆိုတာကိုမမြင်နိုင်တော့အဆုံးထိတရှိတဝေးကြီးမဟုတ်ဘူးဆိုတာမျိုးကျွတ်တို့ခင်းတိတ္တပါပြောတယ်ခင်းတိတ္တပါဆိုတာအမှန်ကြီးပြောတာဗျာဟိုကမီးပူတယ်လို့ဆိုတာသိက္ခာပညာပြောတာပဲမီးကအောက်ကိုမလာဘူးထက်ကိုလောက်တာလို့ဆိုတာလည်းသိမပညာပြောတာပဲသိမပညာဆိုတာအင်တန်ရိုးရိုးလေးပဲတကယ်လူတွေဖြစ်နေတယ်ဖြစ်ရတယ်။ဟောသူတက်တည်ရှိရှိတက်ကာရှိရှိပြောတာပါ။အဲ့လိုဆိုတော့ဟာလူသမိုင်းကိုသိမပညာပြောတာနေကလေးတသားတသားပို့ပို့လောက်ပဲပြီးပြီးပြီးရှိသေးတယ်။ဟိုတကြီးတပေးကဘာနေပြီးတော့လူတွေရှိလာကြတာမဟုတ်ဘူး။အတိချေတိချာနေပြီးလူတွေရှိလာကြတာပေါ့ဘူးအဲအကျိုးတော်ဒါအ
အတင်းချေအတင်းချာကလေးကလူတွေရှိလာခဲ့တာလို့ကျွန်တော်တိမှတ်ထားခဲ့ကြတာဒီတော့ဘောကဟုတ်ကတိခဲ့ကြရတဲ့အတိတွေဖြစ်တဲ့အတွက်ဒါတော့ကျွန်တော်ကတည်ပြီးတော့ဓလိကိုလုံးပြကြဗျာနဲ့ကျွန်တော်အပြီးပြင်းပြင်းပြောတယ်ဗျာဘာဖြစ်လို့လုံးစစ်တော့မလုံရဲလုံရဲဖြစ်နေမှာဆိုရင်လည်းအတွက်ပါလေဒါဟုတ်ကျုပ်ရဲ့သိက္ခာပညာအာဟုဇရာအပြင်ထက်အာဟုဇရာမရှိဘူးအဲ့ဒီလိုမျိုးလို့လူလောကရဲ့နေတသားတသားဘို့ဘို့ထက်ရှိရနေပြီးတော့အစဉ်အဆက်ကြည့်ရှိနေတယ်လို့ပြောတဲ့အပြောမျိုးကိုအပြောမျိုးမှားတာမျိုးလို့တိတိခေါက်ခေါက်လည်းပြောတယ်မှန်လည်းမမှန်ဘူးဆိုရတာပြောတယ်ဒီကဘာမြေကြီးရဲ့အနေထားဖြစ်တဲ့လေကျုံတမြင့်မှုအနေထားကြီးပါကျိုးကနေထည့်ပြီးပြောလိုက်တယ်ဟောတာကြီးဟာလူကြီးတွေအလွန်တိတိခေါက်ခေါက်နဲ့တိတိချာချာတိတိချာချာပြောကြတဲ့စကားတွေဘလောက်ပညာရှိတွေကဒီလိုတိတိခေါက်ခေါက်ပြောပြောဟောတာလဲဒလိလုံးကျွန်တော်ပြောတယ်အမှန်ပဲတဲ့ဒီကဘာကြီးကအချင်းမှဘိုင်လေး8,900ရှိတာဒီပေါ်မှာယူဇနာပေါင်း14,400မြင့်တဲ့တောင်ကြီးပေါ့ရမယ်နောက်9,000လောက်ရှိတဲ့တောင်ကြီးပေါ့ရမယ်6,000လောက်ရှိတဲ့ပေါင်းကြီးတောင်ကြီးပေါ့ရမယ်9,000လောက်ရှိတဲ့တောင်ကြီးပေါ့ရမယ်4,000လောက်ရှိတဲ့တောင်ကြီးပေါ့ရမယ်တောင်စဉ်9ထပ်တစ်ခါအဲ့အဆင့်နေနေဆင်းတယ်။အဲဒီတောင်နေနဲ့ပဲကျွတ်လို့ကဘာဒီကဘာရတော့ကိုကြီးလိုပြောရမှာပေါ့။ဒါတိတ်သေးကြတဲ့အရာဖြစ်တယ်။ရှေးကပြောခဲ့ကြတာလည်းတိတ်သေးကြတဲ့အပြောဖြစ်တယ်။အဲ့တော့ဘလောက်ပညာရှိတွေကပြောခဲ့တာဖြစ်ဖြစ်ဒါကိုကျွတ်တော့ပြီးတော့ဓလိလုံးကြ။ယောဂတော်ဒါအေကအေကပြောလိုက်ပါလေ။ဒါကိုဘာဖြစ်လို့ဒီလောက်အာကောင်းပေါင်းတာပြောနေတာတော့မေးရဲ့။လောကကမတိပါဘူး။လောကဆိုတာဟာလူတယောက်ကလူတယောက်ကိုဒါပေါင်းစည်းပြီးတော့နေထိုင်လုပ်ကြရင်နေပြီးတော့ကိုကျေးဇူးတွေလည်းသူခံစားသူကျေးဇူးတွေလည်းကိုခံစားကိုလှုပ်လိုက်တဲ့တန်ကြီးတွေလည်းသူစီစုနေသူလှုပ်လိုက်တဲ့တန်ကြီးတွေလည်းကိုစီစုနေတယ်တလူလောကရဲ့ဆက်ပြားတဲ့အနေထားဘယ်တတဝကြီးမှမှအဲ့လိုရှိတယ်ဆိုတာတို့မသိရဘူးအဲ့လိုမျိုးလိုတုံးနဲ့တူကျေးဇူးပြုပြီးနေတာမရှိတဲ့အတွက်လည်းပဲဘေတ္တတော်မှလူနဲ့တူတဲ့တိုးတက်တဲ့တတ္တဝါဘယ်သူမှမရှိဘူး။မှန်ပါဗျာ။ဟောအဲ့ဒါကိုကျုပ်ကခုနကတဘာဝနေပြီးတော့လူလောကကြီးအထိရောက်စီချင်လို့ဒီစကားကိုဥတည်ပြီးပြောနေတာဖြစ်တယ်ဗျာ။မှန်ပါဗျာ။အဲ့မနေ့ကတော့အဲ့ဒါလေးကိုပြောရင်းနဲ့ဘယ်ဒီအထိရောက်လာမလဲလို့ဆိုတဲ့အခါကျတော့เออหลูတွေဟာဒီလိုမျိုးလိုဖြောက်မှတ်တဲ့လုပ်ငန်းနေအတိုင်းလောကကိုတည်ဆောက်ကြဖို့အဲ့လိုဖြောက်မှတ်တဲ့လုပ်ငန်းနေနဲ့ဆောက်ကြပါလေတိုးတက်ကြမယ်လို့ဆိုတာသိတဲ့အခါကျတော့ဒီလိုပေါင်းစည်းပြီးတော့နေနေတဲ့ဖြစ်ရခြင်းပြပြမသွားရလေအောင်ဟိုအချုပ်ချထားရအောင်ဆိုပြီးတော့လူတွေကလည်းပဲဖြောက်မှတ်တဲ့သူကဖြောက်မှတ်တယ်လို့ဖောက်ပြန်တဲ့လူကလည်းပဲဖောက်ပြန်ပါပဲအဲ့တော့ပေါ့ပြန်တဲ့လူတွေကိုဟိုဆန်တဲ့ကနေပြီးတော့စဘာလုံးကိုရွေးထုတ်လို့ပေါ့ဗျာပေါ့ပြန်တဲ့လူတွေကိုတို့ရှင်းညာပါဆိုပြီးတော့အဲ့ဒီပေါ့ပြန်တဲ့လုပ်ငန်းတွေကိုတို့ဘယ်လိုပြောလိုက်လဲဆိုတော့အချုပ်အချာဆိုပြီးတကလာအဲ့ဒီပေါ့ပြန်တာရဲ့ပြောင်းပြန်ဖြစ်တဲ့ဖြောင်းမှတ်တာဒါတို့တတ်မှတ်လိုက်တယ်ဒါလူသားလောကနေပြီးတော့တတ်မှတ်လိုက်တယ်အဲ့ဒီလူအချုပ်အချာကိုအာလူလောကနေပြီးတော့လိုက်နာဖို့ရပြီးထိချောင်းပြရမယ်။အဲ့ဒါကိုအချုပ်အချာအာနာအာခံရတဲ့လူလောကကအချုပ်ချာအာနာပိုက်တယ်။အဲ့ဒီပိုက်ရနေပြီးတော့လူလောကနေပြီးတော့အကုန်လုံးကနေပြီးတော့ကိုယ်လည်းကိုယ်အလုပ်နဲ့ကိုယ်လောက်ကအုံးမှာသူများကိုကျေစုပြုတဲ့လုပ်ငန်းတွေကိုသူများရဲ့အလုပ်တွေပြုတဲ့လူများအပေါ်မှာအလုပ်တွေပြုတဲ့လုပ်ငန်းတွေကိုလူတိုင်းလုံးကြရမှာလို့ဆိုတဲ့ခါကျတော့မအားနေတာမဖြစ်ရလျောက်အဲ့ဒီသူ့ကိုအာနာအပ်လိုက်တယ်ဆိုတော့ဒါအချုပ်ချာအာနာအာခံရတဲ့သူတွေကနေပြီးတော့ဒီအချုပ်ချာကိုထိညာဒါပေမဲ့လည်းလူရဲ့ဇာတိလူရဲ့ဇင်းမြစ်ကတကယ်ပဲဒိဋ္ဌာစိတ်တဖြစ်တဲ့ဇင်းမြစ်မျိုးဝင်းနေခံရတဲ့သူကမရဘူးထိန်နေအဲထိန်ပုံလည်းပဲကျုပ်စီပြောခဲ့ပါတယ်ထိန်တာရဲ့ထိရှောင်းဆိုရင်ဘယ်လိုပြောလဲဆိုရင်တော့ဟိုးတမိုင်းထဲမှာနေ9,000ဝန်းကျင်ကတမိုင်းထဲမှာဘာပြောလဲဆိုတဲ့အခါကျတော့ဒီသူ့ပစ္စည်းကို
အခုခံရတယ်လို့ဆိုလို့ရှိရဲ့အဲ့ဒီပစ္စည်းကိုအခုမခံရအောင်ထိန်းချောင်းပေးနေတဲ့အချုပ်ချာအာဏာကိုရနေတဲ့အစိပ်ပိုင်းဖြစ်တယ်လို့ကရအောင်လို့ရှာပေးရမယ်မပေးနိုင်ရောကလူကိုယ်တိုင်စိုက်ရောပေးရမယ်လို့ဆိုတာတိတွေ့မိဘူးလေလို့ပြောရအောင်အဲနောက်တစ်ခါအမှန်ကန်အတိုင်းဒီမတရားတာကိုမတရားဘူးလို့ဆိုတဲ့အကြောင်းစီရင်ဖို့လာယူပြီးကြလာအဲဘာဘောပြန်ပြန်သူစီရင်လိုက်တဲ့အတွက်အဲ့ဒီဘူးကိုတတ်ပြီးကြလာအရေးဆုံးပြီးဒီရေကိုအချောက်စားပြီးတော့ထိုင်ကုန်ကိုကြက်အဲ့ဒီထိုင်ကုန်ပေါ်မှာသူ့ရဲ့သားလုပ်တဲ့သူကိုတရားသူကြီးဖြစ်နေထိုင်ပြီးကြလာတရားစီရင်ခိုင်းတယ်လို့ဒါဤရမှာပေါ့ဗျာဘွားတော့မဆူကိုတင်မရတဲ့မှာလို့ထင်ပြရတာအဲ့တော့အဲ့လိုအချက်လက်ကလေးတွေကိုကျွန်တော်ကြည်ရှားမြင်အော်လူလောကဟာဒါပြောလို့ရှိရင်တော့တရားကိုသူတို့တိဆောက်ကြတယ်ပထမဆုံးလူသားကိုပျက်စီးစေနိုင်တဲ့တရားကိုသတ်မှတ်တယ်။အဲ့ဒီတရားသတ်မှတ်ပြီးကြလားအဲ့ဒီတရားကိုထိကျောင်းတဲ့ဖွဲ့စည်းနဲ့ထိကျောင်းကြတယ်။ဒီနည်းတိဖို့ထိကျောင်းကြတယ်တချို့ပြောခဲ့ကြ။ဒါပေမဲ့လည်းအဲ့လိုထိကျောင်းလဲမနိုင်ဘူးလို့မနိုင်တဲ့အတွက်နှစ်ရှစ်ထောင်လောက်ကတော့ဒီရစ်ပြေပါနောက်ဘဝပါသင်ကြတယ်။ဖန်ဆင်းပြီးသားတွေ့နေရတယ်ပေါ့ဗျာ။သူတို့ဘယ်လိုဖန်ဆင်းကြမယ်လို့တိုင်ပင်ကြဆိုင်ပင်ကြတာကျွတ်တို့မသိပါဘူး။တိုင်သူတို့တော့ဝါဖန်ဆင်းမိရဲ့ဖြစ်နေတဲ့ဖြစ်ရကိုသူတို့တပိုင်းထဲမှာကျွတ်တို့တွေ့ရတယ်။ဘာတွေ့ရလဲလို့ဆိုရကြတယ်။ဘောက်ကဟုတ်ကနဲ့ပေါက်ပြန်တဲ့လူတွေသေးရင်မြေကြီးအောက်ထဲကိုရောက်သွားမယ်လို့ဒီတပိုင်းထဲမှာတွေ့စားစရာလည်းမရှိတောက်စရာလည်းမရှိဘာမှမြင်ရတာကြားရတာလည်းမရှိတဲ့အဲ့ဒီနေရာကြီးတဲ့ကိုဒီသူဖြစ်ဆင်းရဲဒုက္ခခံပြီးနေနေရတယ်ဒါနောက်ဘဝဖြစ်ပါမယ်ဆိုလိုတာကတော့လူရဲ့အချုပ်ချာကိုဒါလူတွေရဲ့ထိကျောင်းတဲ့အခါမှာမနိုင်ရဘူးပေါ့အဲ့ဒါလို့မနိုင်တဲ့အတွက်ဒီလူသေးရဲ့မတိအောင်လုံးလို့ပေါ့မတိအောင်လုံးလို့ပေါ့သူ့ကိုအချုပ်ချာအနာထိကျောင်းတဲ့သူကပြစ်ထန်ပေးတာသူမခံရဘူးအဲ့ဒါပေမဲ့သူသေးရင်တော့သူတို့ဖြင့်တော့ဘွားကသူတို့ဘွားကနေရောက်နေလိမ့်မယ်လို့ဆိုတဲ့ဟာမျိုးကျွတ်တွေ့ရတယ်နော်။အဲဒီနောက်တော့ဟိန္ဒူဘာသာပေါ်လာတာတို့နောက်တစ်ခါဟိဘရူးဘာသာပေါ်လာတာတို့ခရစ်ယာန်နဲ့မွတ်စလင်တွေပေါ်လာတာတို့ဆိုတာတွေကိုကျွတ်တို့ကပြောခဲ့ပါတယ်။အဲနောက်ဆုံးပိတ်နောက်ဆုံးပိတ်တော့မဟုတ်ဘူးတတိယလောက်မှာကျွတ်တို့ဗုဒ္ဓပေါ်လာတယ်။ဟိဘရူးကနှစ်3000လောက်မှာပေါ်တယ်လို့သိရတယ်။ဟိန္ဒူကတော့နှစ်5000ဘူဂိုလောက်ကပေါ်ခဲ့တယ်လို့သိရတယ်။ဗုဒ္ဓကျတော့နှစ်2500လောက်ကပေါ်ခဲ့တယ်ပေါ့နော်။ဗုဒ္ဓကတော့ဗုဒ္ဓလည်းဒီတိုင်းပဲလူတွေရဲ့သူကလည်းပဲလူတွေရဲ့ဒီအချုပ်ချာအာဏာကိုရနေတဲ့ဒေသတစ်ခုပေါ့ဗျာ။သူကတော့ကပိလဝတ်နန္ဒောရဲ့အင်းရှင်မင်းသားလို့ဆိုတော့ကပိလိုရဲ့အချုပ်ချာကပိလိုအထက်မှာရှိနေတဲ့လူသားရဲ့လောကရဲ့အချုပ်ချာတာကိုသူစီရင်ပိုင်ခွင့်ရှိတယ်သူပေါ့ထိကျောင်းပိုင်ခွင့်ရှိတယ်သူပေါ့ထိကျောင်းလို့သူလည်းမရဘူးလို့အဲသူမရတဲ့အတွက်သူလည်းပဲစိတ်ပြတ်တာပေါ့စိတ်ပြတ်တယ်လို့ပဲပြောပါပါဗျသူမပြောနိုင်ဘူးဒီလူတွေဘယ်လိုလုပ်ရမလို့ဒီလူတွေဟာမဖောက်ပြဘယ်လိုလုပ်ရမလို့ကျိတံပေးလို့လည်းမရ၊ထောင်တံပေးလို့လည်းမရ၊ဒီတံပေးလို့လည်းမရ။ဘယ်လိုလုပ်မလို့။ဒီတံပေးလည်း၄ကုန်သာရှိပါပဲ။ထောင်တံပေးလည်းထောင်ထဲမှာသူတို့ကဆင်းရဲကလူနဲ့ကြဲကျွေးမွေးထားတာရှိပါပဲ။ကျိတံပေးလည်းနားထားရှိပါပဲ။ဒီလူတွေတာမပြောင်ပြောင်ပြောင်။အဲ့လိုဆိုတော့သူမပြောင်ဘူး။အဲ့လိုမပြောင်တဲ့အခါကျတော့ဘလောက်ထိမပြောင်တယ်လဲဆိုရင်အဲ့ဒီတီအဲ့ဒီနာကြီးကိုတောင်းပါအဲ့ဒီအရှိရာတူတောင်သူစွန့်ပြီးကလာတော်ရဲမှာတရားရှာသွားတယ်အဲဘယ်ဘာရှာတုံးလို့မေးတော့သူလဲသဘာဝတည်းမှာရှိပါပဲလို့ထင်ပြီးသဘာဝပဲသူရှာတာပဲဖလီဝလီရီရှုအဲဖြစ်တာပြက်တာတွေရှုပေါ့ဗျာ6နှစ်လောက်ရှာပြီးတဲ့အချိန်ထိသူမရဘူးလို့ဆိုတော့ပတိတော်ကနည်းနည်းချင်းချင်းပြောတယ်ပြောခဲ့အဲဒါပေမဲ့သူကလူဆုံးကောင်းလို့ဆိုရတာအလွန်လူဆုံးကောင်းပဲဘာလို့လူဆုံးကောင်းလဲလို့ဆိုရင်ဒီဖြစ်တာပြက်တာရှုလိုက်လို့ဖြစ်တာပြက်တာတွေဆုံးသွားတဲ့နေရာအထိလူရောက်တာပဲဖ
ြစ်တာပြက်တာတွေသုံးသွားတဲ့နေရာထိရောက်သွားလဲလူတွေရဲ့ဖြောက်မှတ်တဲ့အဖြစ်ကမတွေ့ဘူးအဲ့လိုဆိုတော့အဲ့ဒီဖြောက်မှတ်တဲ့အဖြစ်တဲ့ကိုရောက်သွားရင်သူဆိုတဲ့ဟာကြီးကတော့မှအပြည့်အပြည့်မရှိတော့ဘူးလို့ဆိုတဲ့ခါကျတော့ဒါငြိမ့်ပြီပေါ့လို့သူ့ကိုတရားပြတဲ့ကာလာရတို့ဥဒကတို့ဆိုတဲ့သူတွေကအာမေဒါဆိုရင်ကောင်းနေပြီပဲဒီမှာပဲမင်းဆရာလုပ်ပြီးနေပါတော့လို့ဆိုတာမျိုးထီကျွတ်တို့ရဲ့တိတ်တထကိုဖိတ်ခဲ့ကြားခဲ့ကြတာဒီကျွတ်တို့စားလိုက်ပြီမတတ်မရဖန့်ရေးပြအဲ तू ကအဲ့လိုဆရာဖြစ်ချင်လို့အဲ့လိုသူ့တကိုယ်လေးငြိမ့်ချင်လို့ तू ကလာလာကိုဘူးလေ तू ကတော်ထလာတော်ထလာတာရဲ့အကြောင်းတည်းမှာမနေ့ကတော့မပြောလိုက်ပြီတဲ့အရာလေးတစ်ခုကြားပါတယ်ဘုဒ္ဓဘောဓိယံသူပြောတယ်သူတစ္ဆာဒိဋ္ဌံလောက်လိုက်ငါခုတော့ထတာဘုဒ္ဓငါအမှန်တရားကိုလူရဲ့အကြောင်းမှဆုံးတရားကိုသိပြီလို့ဆိုလို့ရှိရင်ဘောဓိယံလူတွေလည်းသိစရာမှန်ပါဗျာဆိုတော့လူတွေသိနိုင်တဲ့ဟာကိုသူသိတာသိအောင်ရှာတယ်သူပြောတာပါတိန်သောဒါရိယတိန်သောငါလောက်လို့ရပြီလို့ဆိုလို့ရှိရင်ဒါရီယံလူတွေလည်းပဲရုံးလို့ရပါမယ်။မှန်ပါဗျာ။ဘုဒ္ဓမောဇေယံဆိုတော့ဘုဒ္ဓငါလွတ်ရောက်သွားလို့ရှိရင်မောဇေယံလူတွေလည်းလွတ်ရောက်စီရမယ်။အော် तू ကအဲ့လိုမျိုးလို့သစ္စာဒိဋ္ဌံလောက်သွားလိုက်တာဆိုရင်အမှုမဲ့အမှတ်မဲ့ပဲကျုပ်တို့သာသနာတော်မှာဒါလေးသုံးခုကိုရွတ်ရွတ်ပြီးတော့ဘီပြောတတ်ကြပါလေဗျာ။တကယ်ကတော့ तू အဲ့ဒီတော့ခုသစ္စာဒိဋ္ဌံရှိတဲ့အတွက်ဒီအိုက်ပါအွက်ကထွက်နေတာဗျာမှန်ပါဗျာလို့ဘုရားအိုက်ပါအွက်ထဲရောက်ရဟာဟုတ်ပြီကွာတွေ့ပြီဆိုပြီးတော့အဲသူတို့ကိုအတွက်ကတော့လုံပြီဘောဗျာမှန်ပါဗျာလုံပြီဆိုတော့ဘာလုံတာလို့ဆိုသူမှမရှိတော့ပဲဆိုဆိုတော့သူဒုက္ခရောက်ကြမရှိတော့ဘူးလေဘောသူဒုက္ခရောက်တယ်ဒုက္ခရောက်တယ်ဆိုတော့ဒုက္ခရောက်မဲ့လူရှိမှဒုက္ခရောက်တာဆိုတော့မှန်ပါသူကိုသူတော့ဒုက္ခရောက်မဲ့လူဖြစ်နေမရှိတော့ဘူးလို့ဆိုတော့ဒုက္ခဘယ်လိုလုပ်ရောက်တော့ဒါကြတော့နားတော့ဟာပြီ။ဟုတ်ပါ။အဲအဲ့လိုမျိုးလို့ပြော။ဒါပေမဲ့လို့အလုံးပေးဖို့ကြတော့ဘယ်နဲ့လုပ်တော့အကုန်လုံးကိုဖြောက်ပလိုက်ပါဆိုရင်လူတွေသမဲတောင်စားမှာမဟုတ်တော့ပြတ်နေတာ။အဲလို့ဆိုတော့ဒါကြီးကိုသူကသဘာဝကိုစွတ်တက်နေတော့။သူ့မို့လူလုံးကောင်းကိုစွတ်နိုင်တာပေါ့။ဟုတ်ပါဗျာ။ဘသူကစွတ်နိုင်ဘူးအဲ့ဒီရောက်ရင်တော့ဟုတ်ပြီဆိုပြီးတော့ပဲ။ဟုတ်ပါ။အဲနိုင်သွားကြတော့ပါပဲ။ဟုတ်ပါဗျာ။တိုးတိုးလူလုံးကောင်းတွေအဲ့ဒီမှာကြောက်ကြကြတာပဲဗျာ။ဟုတ်ပါဗျာ။ဥပမာတို့တို့ဒီဘက်ခေတ်ထဲမှာနောက်တည်းကဘာထရာကဆဲလို့ဆိုရဲဟိုဒါဝိညာဉ်ပေါ့ဗျာ PhD ဖြစ်တဲ့ philosophy တပါးကြီးတွေပေါ့လားအဲသူဆိုရင်လည်းအရှိတရားဆိုတာတဲ့လူတွေမသိနိုင်ဘူးတဲ့သူကအရှိတရားကိုဘာလို့အရေးမြတ်ကလေးပြောသွားလို့ဖြစ်တော့ဒီကလထိုင်ရှိတာကလထိုင်မရှိဘူးတဲ့ဒီကလထိုင်ရဲ့နောက်ကွယ်မရှိဘူးတဲ့ကလထိုင်ရဲ့အရှိအဲ့ဒါပါလဲဆိုတော့ကလထိုင်ရဲ့နေရာလို့သူပြောသွားတယ်။ဒါလေးကျွတ်တို့လည်းပဲအာယူပါအွက်ကိုကိုယ်လည်းမြင်တတ်တဲ့အနေထားရှိတာဆိုတော့အာသူလည်းအာယူပါဘုကိုကြီးပဲဟာလို့ကျုပ်ဆက်လို့ပြီးသွားတယ်ပေါ့ဗျာနော်။အဲ့ဒါလိုပဲအရစ်စတိုတဲလို့ဆိုတဲ့ဒီဖီလိုဆိုဖီအာယူလေအဲ့တိုင်းပဲဗျာ။အနောက်တိုင်းရဲ့ဖီလိုဆိုဖာတွေဆိုရောက်သွားတာဆိုရင်ဒီအာယူပါအွက်ကိုရောက်သွားပြီဆိုတကယ့်ကိုမထောင်တော့တာပဲလက်မထောင်တော့တာပဲ။အာနာအဲ့ဘယ်သူများတွေကိုတည်အောင်လိုက်သိပေးနေတာပေါ့ဘူးအဲ့လိုပြောအဲပြောချင်တာကတော့ဖြင့်ဒီဗုဒ္ဓဟာလည်းပဲခုနလူသားရဲ့အချုပ်အခြာကိုဒါထိတ်ကြောင်းမှုရံစနစ်ကိုတူရှာတာလေဗျတရားကတော့လူသားရဲ့အချုပ်အခြာဟာတရားပဲလူသားရဲ့အချုပ်အခြာတိုင်းလူတွေစောင့်ထိန်ပြီးဒီကလာနေကြထဲကြမယ်ဆိုရင်တယောက်နဲ့တယောက်ယာမမဖြစ်တော့ပဲလို့ဆိုတော့အေးကြီးနေပါပဲဗျာ။ယာမဖြစ်တော့တာလေးများဘုညက်လေးပြောနေသေးတယ်လို့အကျုပ်ကိုပြောချင်ကြလို့ဖြစ်တယ်။မလီယာဖြစ်တာတကယ်တော့အခက်ပဲဗျာ။နော်။ဘာလို့လို့ဆိုတော့လူလဲလေယာဖြစ်တာဗျာ။ယာမဖြစ်ဘူးတဲ့လူရယ်လို့ပြန်ပြသားပါလို့ဆိုရင်သူ့ရဲ့ရှိမဲ့မဖြစ်ပါဘူးဗျာ။ယာမဖြစ်ဘူးတဲ့လူရှိတယ်လို့ယာမဖြစ်ဘူးတဲ့မိသားစုရယ်လို့လည်းပဲရှိပါဘူး။ရှိဘူးဗျာ။ရမပြဘူးတဲ့ရွာတို့ရမပြဘူးတဲ့ရတ်တို့ရမပြဘူးတဲ့တိုင်းပြည်တို့ဆိုရင်လည်းမရှိဘူးဗျာ
့ဒီကဘာလုံးလေးရံပြင်းနေကြတာဟုတ်လားဗျာတော့မှန်ပါဗျာဘယ်တကယ်ပြတခါတခါအဲ BBC လေးပြူကြီးတားထောင်လဲစိတ်တောင်ပြစ်တယ်ကြုံတခါတကယ်သိနေစရာလေးဘယ်လိုမျိုးပြီးကြပါတော့ဟာတဲ့ပြီးတဲ့လမ်းကိုကိုပြင်လို့မရဘူးမှန်ပါဗျာဒီနေ့ပဲထင်တယ်ဗျာဘာထားဟိုတည်းကနေပြောပြောတယ်ဘယ်လိုလဲထားတော့တော့အမေရိကန်တော်တာပြီးတော့အဲဒီတစ်ခါလောက်တာပြီးနောက်တစ်ခါထပ်ပြီးတော့တော်ကိုရီးယားကိုလောက်ရရင်တော့တဲ့တော်တော်ကြီးကိုမပြောင်းမနိုင်တဲ့အာကြီးတစ်ခုဖြစ်သွားလိမ့်မယ်လို့ဆိုတာပဲဘာသူချင်းကြောက်လိုက်တယ်ဒီကြောက်စရာကြီးပါတော့အဲ့လိုပြောရင်တော့အသုံးသေးသွားမဲ့အနေထားမျိုးကြီးလို့ပဲလှမ်းမြင်လိုက်ရတော့ပါဗျာပြီးတော့လူတွေလက်ထဲမှာလည်းပဲဓာလေးတော့ရှိတာမဟုတ်ဘူးဗျာဒါပေမဲ့တနက်ကလေးလောက်ရှိတာမဟုတ်ဘူးဗျာလူတွေလက်ထဲမှာလည်းကဘာကြီးကိုမီးရှို့ပြလို့ရတဲ့အနေထားကြီးရလက်နဲ့ကရှိနေကြပြီတော့ကဘာကြီးကတော့ပြတ်ပါပဲလို့ကိုတောင်းမြရတဲ့အနေထားရှိတယ်ဒါဘာနေပြီးတော့စားတာလဲလို့ဆိုလူအချုပ်ချဘူးလူတွေမတတ်မှတ်နေကြဘူးဖြစ်တယ်တကယ်တော့လူအချုပ်ချဘူးကိုရှင်ကလူတွေကတတ်မှတ်ခဲ့ရပါနဲ့အဲ့ဒီတတ်မှတ်ခဲ့ချက်ကိုဘာသာတရားတွေကယူကြသူတို့ရဲ့တရားတွေဆိုတဲ့အနေထားရောက်ပါဗျာလူအချုပ်ချာကိုဖြည့်ဆည်းဖို့ရန်အတွက်ဟိန္ဒူဘာသာလည်းပေါ်ခဲ့တယ်လူအချုပ်ချာကိုဖြည့်ဆည်းဖို့ရန်အတွက်ဟိဘရူဘာသာလည်းပေါ်ခဲ့တယ်ခရစ်ယာန်တွေမွတ်စလင်တွေလည်းပေါ်ခဲ့တယ်ဗုဒ္ဓဘုရားလည်းပဲပေါ်ခဲ့တယ်လူအချုပ်ချာကိုဖြည့်ဆည်းဖို့ရန်အတွက်အုပ်ချုပ်ရေးသမားတွေလည်းပေါ်ခဲ့တယ်ခုဒီလည်းအုပ်ချုပ်ရေးသမားတွေအစဉ်အဆက်ရှိနေတယ်ဒီအုပ်ချုပ်ရေးသမားတွေကနိုင်ငံပြောပါစေတော့အုပ်ချုပ်ရေးသမားမနိုင်တာတွေလားလို့ပြီးတော့ဟိန္ဒူလည်းမနိုင်ဘူးဟိဝရုလည်းမနိုင်ဘူးခရစ်ယာန်လည်းမနိုင်ဘူးခရစ်ယာန်တွေလည်းပဲဗေဒာတူးနေကြတာပဲမွတ်စလင်တွေလည်းပဲဗေဒာတူးနေကြတာပဲအဲဗုဒ္ဓဘာသာတွေဟောလို့ပဲဗေဒာတူးနေကြတာပဲအဲအဲ့လိုမျိုးလို့နေနေတယ်ဆိုတဲ့ခါကြတော့အဲတယောက်နဲ့တယောက်တိုက်ခိုက်တာတွေကများလာပြီဆိုရင်ပိုးပို့ပြီးတော့လူရဲ့အစွန်းတွေကထက်လာတဲ့ခါကြတော့တေးကုန်ကြပါဗျာလူပြောစင်တော့ကဘာကြီးမှလူမျိုးပြုံးသွားခံရစရာရှိတယ်လို့ဘယ်လိုပြောရမှာပေါ့နော်အဲဒီလိုမျိုးလို့ဖြစ်တယ်ပဲဟာဒါတော့ဖြစ်တို့တရားလို့ဆိုတော့ရှိခဲ့ပြီးသားရှိခဲ့ပြီးသားဘာသာတရားတွေကလည်းသဘာဝတွေပဲတရားလုပ်နေတာဗုဒ္ဓဘာသာဆိုရင်လုံးဝသဘာဝနဲ့ဆန့်ကျင်တဲ့လူဖြောက်မှမဟုတ်ဘူးအပြီးပြည့်သူတရားလုပ်ပြတယ်ဘယ်လိုတရားလုပ်ပြဆိုသူစပြီးတရားဟောတယ်ဆိုကြတဲ့ကတပတ်ဆက်ကြအောင်ရတော့တိကျတယ်ဗျာကာဘာဒုက္ခလိကဒုယောဂဆိုတာဓာတ်လူဆိုရောက်တဲ့လမ်းခွာတယ်အတ္တကိလမထာဒုယောဂလို့ဆိုတာလူအစွန်းရောက်တဲ့တရားဒါလို့ပြောတယ်ကာဘာဒုက္ခလိကဒုယောဂဆိုတာတယောက်တည်းတယောက်ပေါင်းလိုက်တင်းလိုက်ရံဖြစ်လိုက်ထိုးကြကျိကျချစ်ကြခေကြဒါလည်းကာဘာဒုက္ခလိကဒုယောဂလေပေါ့လားဗျာဟုတ်ပါရဲ့ဗျာအတ္တကိလမထာဒုယောဂဆိုတာကြတော့အဲ့ဒီလူတွေစကားကိုမရှိတဲ့တော့ဘောဂျင်လူတွေမရှိအောင်ကျင့်တာလဲအတ္တကိလေသာညောကပဲဘောဂျင်လူတွေမရှိအောင်တင်မကပဲနဲ့၅ပါးကိုမရှိအောင်ဆိုတာကျင့်တာလဲအတ္တကိလေသာညောကပဲဘောဂျင်လူတွေမရှိဘူးလို့ဆိုတာမျိုးလို့ကျင့်တာကယူပါအဲ၅ပါးကိုမရှိတာဘောဂျင်လူတွေတမကဘယ်သူမှကိုမရှိဘူးလို့ဘာပါကိုမရှိဘူးလို့ဆိုတာအယူပါပါတယောက်တယောက်ချိလိုက်ခင်လိုက်တခါတည်းကြိုက်လိုက်နှမ်းလိုက်ပေါ့ဗျာတယောက်တယောက်ရှိကြတော့တော့နားနေပါပဲ။အဲရပြစ်ကြပြီဆိုတော့ကြိုက်ဖြတ်ပြီးချိုးဖွဲ့ပြီးပြစ်ကြပါပဲမဟုတ်လား။ဒါတွေကကာမ။ဒါတွေဟာတဲ့တကယ်လူအချုပ်ချာကိုဒါပျက်စီးစေတဲ့အရာကြီးလို့။ဟောအဲ့ဒီလိုမျိုးလို့ပြောတယ်ဗျာ။အဲ့ဒီလိုမျိုးလို့ပြောပြီးတော့ तू ကဘာကိုကြပါတရားလို့ပြောလိုက်တယ်လို့ဆိုတဲ့ခါကြတော့ခုနမေဇိမပฏิပဒါလို့ဆိုတော့လူပိဝိဒသနေထိုင်တာမျိုးကပါလို့။မေဇိမဆိုတာအလေလို့ပြောတယ်အလေလို့ဆိုတာဘယ်ရလေတော့မေးလို့ရှိရဲ့ကာမအစွန်းလည်းမဟုတ်မရောက်ဘူးနောက်တစ်ခါအာတ္တကိလေသာညောကအစွန်းလည်းမရောက်ဘူးကိုအလေပြောတာမှန်ပါဘူးဟောအလေတရားအလေအလေတွေလည်းပဲအမျိုးမျိုးလုပ်ကြတယ်နော်ဒါမှန်ပါဘူးပြောစတော့အလေတွေအမျိုးမျိုးလုပ်တော့အလေကမရှိတော့ဘူးတော့ဘူးပြောရမှာအခုသေးသေးချာချာဗျာသူ့အလေမပြောခင်အလေပြောစရာဖြစ်တယ်အစွန်းနှစ်ရကိုသူတတ်ဖတ်ခဲ့တယ်ဒီအစွန်းနှစ်ရရဲ့အလေကဘာအစွန်းဆိုတာလေတိကျတာပဲတယောက်နဲ့တယောက်ဟာတပြက်တို့လေမိသားစုတွေနဲ့နေကြတာပဲမိသားစုတွေထဲမှာတယောက်မကျေနပ်ဆရာတွေလည်းဖြစ်ပြန်ကိုယ်လည်းတယောက်တည်းရဲ့မကျေနပ်တင်တာတွေလည်းဖြစ်ပြန်ဖြစ်တာလည်းမဟုတ်လားခင်ဗျာဖြစ်ပါရဲ့အဲအဲ့လိုဆိုတာအဲ့လိုနဲ့မကျေနပ်တာတွေဖြစ်တယ်လို့မင်းချစ်ချင်ရတာလည်းဖြစ်တာပဲနော်
အဲလိုမျိုးလိုချင်းကြချင်းကြမိုးညအဲရပြကြဒါရီအပိုင်းနေရာကာမအပိုင်းဒါရီလူရှိတယ်ပေါင်းကျင်ဆိုတဲ့လူလည်းရှိနေတယ်နာဆိုတဲ့လူလည်းရှိနေတယ်အဲ့ဒီလူကပေါ့နော်ခုနကကာမဆိုတော့ကအခုနကကြတော့ယူပရောက်လာတဲ့အခါကျတော့အတ္တကိလေသာညောကလည်းတဲကတစ်ခုပါတော့သူတော့ရှိသေးတယ်ပေါင်းကျင်ကြီးရှိပါဘာဝတိနည်းရုပ်တွေဖြစ်ရှိဘာဘာတခါလဲဒီလူချင်းစရာမလူချင်းစရာတခုမှမရှိဘူးအဲလိုဖြစ်နေတဲ့အခါကျတော့ तू ကအဲခုနလူချင်းစရာမလူချင်းစရာမရှိတော့ဘူးကာမဆိုမဟုတ်တော့ဘူးဖြစ်ပြကိုရှုလိုက်လို့ဘာမှမရှိတော့ဘူးလို့ဆိုလို့ရှိရင် तू တော့မရှိတော့ဘူးအဲ तू လည်းမရှိဘူးဘာဝတိလည်းမရှိဘူးလို့ဆိုတော့အဲ့ဒါတော့အတ္တကိလေသာယောဂအဆုံးဖြစ်တယ်ဒီနှစ်ခုဟာအစွန်းရောက်ပါတယ်လို့ဆိုတော့ပြောလို့ဆိုတဘာဝကလည်းအစွန်းလူတွေရဲ့တခါတည်း delay အတိုင်းနေထိုင်တာကလည်းအစွန်းဟုတ်တယ်လို့ပြောတာလူတွေရဲ့ delay အတိုင်းလည်းမနေနဲ့လူတွေရဲ့ delay အတိုင်းလည်းမနေနဲ့ဘယ်လိုနေရမှာလဲလို့မေးတော့လူရဲ့လူလောကရဲ့လူတွေပေါင်းစည်းလိုက်လို့ထွက်လာတဲ့စိက္ခာကလနာပေါင်းစည်းလိုက်လို့ပေါင်းစည်းခြင်းကြောင့်ပေါင်းစည်းမှုကိုပြပြစေနိုင်တာမျိုးကိုတားမြစ်တဲ့ဇီကံကလနာအဲ့ဒီဇီကံကလနာကိုအဲသူကနေပြီးတော့အလဲပြောတော့ပါအဲ့ဒီဇီကံကလနာကိုအလဲလို့ပြောတော့ပါခုနအစွန်းတစ်ခုဟာရှက်ထိရှားနေတာပဲမှန်ပါလူရာသူကြိုက်တယ်လို့သူနေတယ်သူကချစ်ချင်လည်းချစ်တယ်သူကမုန်းချင်လည်းမုန်းတယ်ဆိုတာကာမဆိုတာမှန်ပါအာသူကနေပြီးတော့ပေါ်ကျင်ကူကဖယ်ရှားပြီးတော့ပြောမယ်။ချစ်စရာစရာကိုရှိဘူး။မုန်းစရာစရာကိုမရှိအောင်ဖယ်ရှားပြောမယ်။အဲဖယ်ရှားပြုံနဲ့မကပဲနဲ့။အဲ့ဒီပေါ်ကျင်ကဘာမှချစ်စရာမုန်းစရာမရှိတာလည်းမကပဲ။ချစ်မဲ့မုန်းမဲ့ငါးတောင်းမရှိဘူးလို့ပြောတော့။ဟောဒါလည်းပဲအစွန်းပဲ။ဒါဒုတိယအစွန်းပဲပေါ့ဗျာ။အဲ့တော့ပြောမစင်တော့ဒီအစွန်းနှစ်ရက်ကိုအပြင်းအပြင်းတတ်မှတ်နိုင်ဖို့လိုတယ်ဗျာ။ဒီအစွန်းနှစ်ရက်ကိုအပြင်းအပြင်းမတတ်မှတ်နိုင်ဘူးဗျာ။အဘိဓမ္မာသမဏေတော့တကယ်တော့ကျုပ်တို့ကဒါကံနေနဲ့ပြောရမှာမှန်ပါဗျာကံနေနဲ့ပြောရမှာဆိုတာတကယ်လို့ကျုပ်တို့ချစ်ကြတယ်အဲချစ်တဲ့လျောက်တိုင်းချစ်ကြမုန်းကြတယ်မုန်းတဲ့လျောက်တိုင်းမုန်းကြအဲ့ဒါဆိုရင်တော့ချစ်ကြတယ်မုန်းကြတယ်လို့ဆိုရရပြောမှဆိုတော့ကံနေလောက်တာဗျာမှန်ပါဗျာအဲ့ဒီကံနေလောက်တာဆိုတာ तू ကကိုယ်ကိုချီးမွမ်းတယ် तू ကကိုယ်ကိုကဲ့ရဲ့ပြစ်တင်တယ်ဆဲဆူတယ်ဒါနှမျိုးလည်းပဲပေါင်းကျင်စရာလာနိုင်တာပဲလို့ဆိုတော့အဲချစ်ခင်တဲ့ခုနချင်းမောင်းတဲ့သူကိုဆိုချစ်ခင်တယ်အဲကဲ့ရဲ့ပြစ်တင်တဲ့လူဆိုမုန်တီးတယ်မုန်တီးရင်ကိုယ်လည်းမုန်တီးတယ်လို့တုံ့ပြန်တယ်အဲချစ်ခင်လည်းချစ်ခင်လို့တုံ့ပြန်တယ်သူ့မဲ့တခါပွေမဲ့ဖက်မဲ့အသာရှိတယ်ပေါ့မဲ့တင်းမဲ့ပေးမဲ့ကားမဲ့ပေါ့ဗျာချစ်ခင်အဲ့တော့အဲ့ဒီလိုမျိုးကလည်းအစွန်းတရပဲဒါတွေကကာမအကုသို့ကံနေတဲ့ကာမကုသို့ကံနေပေါ့နော်မှန်ပါဗျာအဲနောက်တစ်ခုကကြတော့လည်းပဲနောက်ဆုံးတော့တော့ခုနကယူပါကံတော့ကြီးကြီးဟာမိမိသမီးတွေဟာစိတ်ထားကြည့်လိုက်ရင်ဓာတ်သဘာဝတွေပဲဖြစ်နေတာတွေ့ရလိမ့်မယ်အတိညာနဲ့တို့ကမစိတ်ထားနိုင်လို့ဒါအတိညာမရှိလို့ဒါဒါတစ်ပင်နေတို့ပမ္မာနေတို့တောတောင်နေတို့ရွှေမေးတို့လူသူတွေတို့အဲ့လိုမျိုးလို့တို့မြင်ကြတာဖြစ်တယ်တကယ်လူသူပဲဖြစ်ဖြစ်ဓာတ်သဘာဝတွေပဲဖြစ်ဖြစ်ရွှေမေးတို့ပဲဖြစ်ဖြစ်အဲ့ဒီဒီဝလာနေပဲဖြစ်ဖြစ်စားပွဲတောက်ပဲတွေပဲဖြစ်ဖြစ်တကယ်တအရင်ကြကြအခြေခံကြကြအထိစိတ်လိုက်လို့ရှိရင်ဓာတ်တော်ဟောပဲရှိတယ်။ဟောအဲ့လိုဓာတ်တော်ဟောပဲရှိတယ်လို့ဆိုတဲ့အခါကျတော့ပမောစရာလို့အဲဘုံတိစရာလို့ဆိုတာမလားတော့ဆိုတာလည်းပဲယူပယူပလို့ဆိုတကူကံယူပကံကံယူပကံပွားရင်အဲ့တည်းဖြစ်တယ်။အဲယူပကံပွားတယ်ဆိုတာယူပကံပွားတဲ့အလေးချင်းလောက်အောင်မှာပေါ့ဗျာ။ယူပကံဆိုတာကသူကြောက်ရဆိုကျုပ်တို့မှာထိုင်နေဆိုလို့ရှိရင်ထိုင်နေပဲကြည့်ချပါအောင်ကြည့်ထရယ်ဆိုရင်ထရယ်ပဲကြည့်ချပါအောင်ကြည့်အသက်ရှူတယ်ဆိုရင်အသက်ရှူလာပဲကြည့်ချပါအောင်ကြည့်အသက်ရှိုက်တယ်ဆိုရင်လည်းအသက်ရှိုက်တယ်ပဲကြည့်ဘာမှမကြည့်နဲ့ဘာမှမကြည့်နဲ့ဆိုပြင်းတော့ပြင်းစရာကြီးပေါ့မှန်ပါဗျာအပြင်းစရာကြီးဖြစ်တာကိုကြော်လွန်နိုင်အောင်ဒီကိုကိုကြိုးစားတာမှန်ပါဘဒုဘေအားဖြင့်ပြင်းတယ်ပြင်းတယ်ဆိုတာဟာလုံးဝမရှိသေးပြင်းတာပါပဲမှန်ပါဗျာအဲလုံးဝရှိသွားပြီဆိုရင်တော့ကြော်လုံးတော့ပါပါပဲ
ကျော်လွန်သွားပြီဆိုရင်တော့ဒီတက်လေလောက်ဝင်လေလောက်ထိုင်တာလောက်ထတာလောက်သွားတာလောက်လာတာလောက်ကိုအဲ့ဒီဟာပြီးသားကအဲ့တဲ့တဲ့လေးတော့ကြည့်နေမယ်ဆိုရင်တော့ဘလို့မှဖြစ်စရာလည်းတွေ့တော့မဟုတ်စရာလည်းတွေ့တော့မှန်ပါဗျာရုပ်တွေပဲတွေ့တော့မှန်ပါဗျာရုပ်တွေပဲတွေ့ပြီဆိုရင်တော့ဟာပိုင်ပိုင်ဟာဘာလို့လို့ဆိုရင်တော့လူလောကအချုပ်ချဖောက်တာဟာဒီဖြစ်စရာတွေမဟုတ်စရာတွေတိလို့ဖောက်တာဟာတော့သူကထင်တာဟုတ်မှန်ပါဗျာအဲ့လို့ဆိုတော့သူတရားတော့ဖြစ်ပိုင်ပြီဆိုပြီးတော့ဒါယူပကံကိုဘွားတာမှန်ပါအဲ့ဒါကိုယူပကံဘွားမှမသိတာကလည်းပဲနာလိုက်တော့ဖြစ်ချင်းလို့ဘယ်လိုပြောရမှာပါဗျာမှန်ပါဗျာကဲဒီယူပကံဘွားတော့လူအချုပ်ချနဲ့ပိုဝေးတော့ဘယ်လိုပိုဝေးတော့မှာတော့မေးတဲ့အခါကျတော့ခုနဘာမှမရှိဘူးချစ်စရာလည်းမရှိဘူးမဟုတ်စရာလည်းမရှိဘူးတသဘာဝတွေပဲရှိတယ်လို့သိပြီလို့ဆိုတဲ့အခါကျတော့လူရှိကိုယ့်ရဲ့အတိခံထဲမှာလူရှိလူမရှိဘူးဆိုလို့ရှိရင်အဲ့ဒီလူကကိုယ်ချစ်အောင်လုပ်တာလည်းမရှိဘူးအဲ့ဒီလူကကိုယ်မောအောင်လုပ်တာလည်းမရှိဘူးလို့ဆိုတော့ကိုယ်ကသူ့ချစ်ရတာလည်းမရှိဘူးမောတာလည်းမရှိဘူးလို့ဆိုတော့သူ့ဘောမှာကောင်းတာတုံ့ပြန်စရာလည်းမရှိဘူးဖိုးတာတုံ့ပြန်စရာလည်းမရှိဘူးဟောဒါဆိုတော့အကိရိယာဝါဒရောက်တော့ကြည်စမ်းပြတာဟိုနည်းနည်းကလေးမှတွေးကြခေါ်ကြမြောက်ကြမြင်ကြတဲ့အနေအထားမလုပ်ကြလို့ဗျဒါဟိုကျွတ်တို့လည်းလူတော်မဟုတ်ပါဘူးလူတယ်လည်းမဟုတ်ပါဘူးကျွတ်တို့လည်းဒါလေးတော့ကျွတ်တို့ကတင်ပြီးတော့လိုင်းရဒီလိုင်းမှာကျွတ်တို့ကလည်းဆက်လက်မှတ်တာပွားပြီးအတက်က80လောက်ရောက်လာပြီဆိုတော့ဒါကျွတ်တို့ကတည်တာပေါ့ဒါတည်တဲ့အခါကျတော့ငါပဲတည်လို့တော့ဖြစ်ဘူးငါလည်းတည်တော့မှာအဲ့တော့ဒါလူတွေတော့ပြည့်လူစိတ်စီကိုအကုန်လုံးမပြတ်ပွားနိုင်တာမဟုတ်ဘူးဒါကြီးကသဘောဝတရားကြီးပါတို့လို့ရမယ်ဟာမဟုတ်ပါဘူးသဘောတရားလုံးလိုက်တို့လူတွေတောက်ပြောက်ပြီးအသေးပဲပဲမဲ့ကုန်ပါလေအဲဒါဒီပဲပဲပဲကုန်ပါတယ်လို့ဆိုတော့ဒီပဲဘယ်လိုပဲတာလို့ပြောမယ်။ကောင်းတာလုံးကြလည်းမရှိဘူးမကောင်းတာလည်းလုံးကြမရှိတာဒါဒီပဲပဲတာ။မှန်ပါဗျာ။ဒါအကိရိယာဝါဒပဲ။မှန်ပါဗျာ။သူတို့ဘုရားဆိုရင်လေအကိရိယာဝါဒကိုတိတ်ယူရှာခဲ့ဆက်စုခဲ့။မှန်ပါဗျာ။သူတို့ဘုရားရဲ့အရိယတရားအထုတ်ထေတရား။မှန်ပါဗျာ။အကိရိယာဝါဒအာယတုကဝါဒဓတိကဝါဒဆိုတဲ့ဤဒမိစ္ဆာဒိဋ္ဌိကအောက်ဆုံးတရား။ဆက်ဆုံးတဲ့အောက်ဆုံးလို့ပြောရရင်တော့တဇွန်းရဲ့တခြားစီကိုနေတာလို့ပြောပါတော့เนาะအဲအဲ့လိုဖြစ်တဲ့တဲ့ဘုရားရဲ့တပည့်သားတွေဆိုပြီးတော့လုံနေတဲ့သူတွေကဒီအကိရိယာဝါဒကိုဥဒေပြီးတော့ညွန်ပြပြီးနေတယ်လို့ဆိုတော့ရင်းတန်းစရာကောင်းပါဗျာကောင်းပါဗျာတကယ်ဘုရားအတွက်ကျွတ်လို့ပြောမခန့်သာစရာကိုတော်တော်ကောင်းပါလိမ့်ဗျာမခန့်နိုင်စရာကြီးပါပဲလို့သူပြောပါတော့เนาะသူကဆောက်ပေးတာအရိယာတရားဒီအရိယာတရားရဲ့ပြောင်းပြန်ဖြစ်တဲ့စောင့်ထိုးဖြစ်တဲ့ကုဏအကိရိယာဝါဒဘက်ကိုတဘာဝကိုရှုခတ်ပြီးတော့ရောက်စေတာဆိုတော့နိဒာမိစ္ဆာဒိဋ္ဌိရဲ့ဘယ်နိဒာမိစ္ဆာဒိဋ္ဌိထားလို့မိစ္ဆာဒိဋ္ဌိတာတော့ဘာလွတ်စေခြင်းလို့အရိယတရားကိုခေါ်တယ်။ဟုတ်ပါဘူး။ဒီအရိယတရားဟောတော့အရိယတရားရလို့ရှိရင်မိစ္ဆာဒိဋ္ဌိလွတ်ရုံနဲ့တော့မကပဲနိဒာမိစ္ဆာဒိဋ္ဌိတော့လွတ်ရုံနဲ့တော့မကပဲမိစ္ဆာဒိဋ္ဌိကတော့လွတ်တယ်ပေါ့ဗျာ။ဟုတ်ပါဘူး။အခုတော့မိစ္ဆာဒိဋ္ဌိဆိုတာဘယ်လွတ်နိုင်တော့မှာလဲနိဒာမိစ္ဆာဒိဋ္ဌိတော့ဖြစ်ပြီဆိုတော့အော်ဒါယူပကံကွာကြာယူပကံမန်းကိုမတိတာကွာလည်းပဲနာလုံးလာတယ်ဗျာမှန်ပါအဲ့ဒါလဲရှေးရလူကြီးတွေလုခဲ့လို့ပဲဗျာဒါအခုခေတ်လူတွေလုတာမဟုတ်ဘူးရှေးရလူတွေဆိုတာနှစ်တစ်ထောင်လောက်ကလူလောက်ကရှေးရလူပြောသေးဘူးနှစ်တစ်ထောင်လောက်ကလူကိုရှေးရလူလို့ပြောသေးဘူးနှစ်တစ်ထောင်နဲ့300-400လောက်ကလုခဲ့တဲ့လူကိုရှေးရလူလို့ကြောက်ကပြောတာဗျာမှန်ပါဗျာအဲ့လူတွေလုခဲ့တာဗျာအဲ့ဒါလေမင်းအာနာနဲ့လှုပ်လိုက်လို့ဗျသာသနာကိုလှုပ်ထားသမှာမင်းအာနာမွေသားမှာမင်းအာနာဆိုတာသာသနာအောက်မှာရှိရပါဘူးအခုတော့သာသနာအထက်ကိုသူကရောက်လာတယ်ဗျတိရိဓမ္မလောကပေါ်အဲ့ဒါလေအဲသူကနေပြီးတော့သူ့နိုင်ငံရေးအတွက်အသုံးချဖို့ရတယ်သူကနေပြီးတော့ဒီသူ့ကြိုက်နေတဲ့ခိုင်တကိုင်းကတရားကိုယူတော့တာဗျမှန်ပါအဲ့ဒါတဘာဝတရားဖြစ်ပြန်အဲအပြစ်ဖတ်တာလို့သိမပေါ့ဘူးညူတရားတော့မြောက်ပန်းနေလိုက်ပဲအဲဒါကြီးထားရတာဟုတ်တာမှန်ပါဗျတရားလည်းဖတ်ကြရတယ်လည်းအများကြီးပဲကျုပ်သိတဲ့ပါတော့ဒါတွေကလည်းဝေဖန်ပြီးတော့နေပြီနေတဲ့အရာတွေဆိုတော့ပြောလို့မဆုံးနိုင်ပါဘူးလို့ကိုပြောရမှာလို့ဖြစ်တယ်မှန်ပါဗျာအဲ့တော့သူလိုတာကတော့အဲ့ဒီပါတရားဆိုတာဘွားရဘာမှမရှိတော့ဘောဘာမှမရှိအောင်ထီကြည့်လို့ရှိရင်ပဲလေလောကကြီးမှာဘာမှမရှိတာထီလည်းမသိတယ်ကြာဘာမှမရှိတဲ့အရာကြီးဆိုတာလေရှိတယ်ကြာလောကအဲဘာမှမရှိတဲ့အရာကြီးကရှိတာလေလူတွေအတွေ့နေတာဆိုတော့
အဲ့ဒါကြီးများတွေ့ပြီလို့ဆိုရင်တော့ဟာငါထိတ်ပုံရောက်ပြီဆိုပြီးတော့ပေါ့တော့တာပြမန်ပေါ့တော့တာအစောပိုင်းတော့ပြောတဲ့ဗရင်းပေါ့နော်ဖီလိုဆိုဖာကြီးတောင်မှအဲ့ဒီကနေမထွက်နိုင်ကြဘူးလို့မလွတ်နိုင်ကြဘူးလို့ဆိုတဲ့ဟာမျိုးပေါ့ဗျာအဲအဲ့လိုမျိုးလို့ဖြစ်တော့အခုခေတ်စကားနဲ့ပြောရင်ဘာလဲဘယ်တန်းသဘာဝဖြစ်ဖြစ်ဘလောက်ကြီးနေလုံးကြီးလောက်ကြီးတဲ့ဓာတ်စဘာဝကြီးဖြစ်ဖြစ်ဘလဲဟိုးလို့ဆိုရဲတွင်းနဲ့ကြီးတဲ့ရောက်တော့ပျောက်ပျောက်တယ်ဗျာဟုတ်တော့ဒါလူသိပါဆရာတွေကတွေ့တယ်တွင်းနဲ့ဆရာပေါ့ဗျာနော်အဲခုလည်းပဲညတော့အာယူပါရောက်ရဲ့ဘလဲဟိုးရောက်တာပဲဗျာတော့ရောသူလည်းမရှိတော့ဘူးအဲဒီကြားရောက်ပြန်အဲလိုမျိုးလိုဖြစ်နေဗျာအဲ့ဒါလည်းပဲအာယူဝကံပွားတာဗျာအာယူဝကံပွားတီးကိုတို့မသိဘူးဗျာကျွတော့နေပြီးတော့မနစ်ကဒီချိန်လောက်ကာလာဒီချိန်ထက်နည်းနည်းစောစောလောက်ကာလာမသိတော့ကျုပ်ကအာယူပါအကြောင်းတွေပြောပြတယ်ဘယ်သူတေရတော့တေရလေးဗျာဆောင်းပါရှင့်မှန်ပါသူကအာယူပါတီးလာမသိပဲဟုတ်မှန်ပါကျွတော့ပြင်သမင်းသားကြီးတော့အာယူပါကိုပြောတယ်ပေါ့ကဒါလေးကဘာမှဟုတ်တဲ့ဟာမှမဟုတ်တဲ့ဟာပဲပဲကျွတော့ဗျာဟောခဲ့တဲ့ဟာလည်းမဟုတ်ဘူးဒါမှန်ပါအဲအဲ့အာယူပါကံကတကယ်တော့အိဘကံနဲ့ယူဘကံကအတ္တကိလေသာတယောကဆိုတော့ဒီအစွန်ကာမတုက္ကလိကကာမဇောနဲ့အတ္တကိလေသာဇောပေါ့ဗျာဒီအစွန်နှစ်စွန်ကိုတိတိချာချာစီးချသေးတာတော့အလေလိုက်မှသူပြောချင်တဲ့ခါကျတော့အလေဆိုတာသူပြောချင်တိုင်းသူပြောချင်တဲ့ဟာတိုင်းကိုသူအလေလို့ပြောတာမဟုတ်ဘူးမှန်ပါအဲဒီကသူတိတိချာချာကိုဒီနေရာလမ်းလို့ပြောချင်ရင်လမ်းလို့ดูดิดิชายาขึ้นออกแล้วဒီဘက်ကစီးလဲတားတယ်ဒီဘက်ကစီးလဲတားတယ်ကာမစီးလဲရတားလိုက်တယ်နောက်အတ္တကြီးလဲမထားစီးလဲတားပြတယ်ဒီစီးနှစ်ခုရဲ့အလဲမှကွာအလဲလို့ပြောတာဟုတ်လားမှန်ပါဗျာအဲတကယ်တော့အလဲလို့အလဲပိသိမပတိယူတာဆိုတော့ဘုရားရဲ့ဝိပ္ပတောမှာမိပြီးတော့ညီညာပညာသဘောတရားတို့ဘာလို့ဆိုတဲ့ဟာတွေတော့တော့တဲတော့ပါပိသိမပတိယူတာဆိုတဲ့ဟာတွေကလှိုင်းနေအောင်တုံးတာနော်မှန်ပါဗျာလှိုင်းနေအောင်တုံးတာဗါလဲဒီစစ်စီအဒီဒီစစ်စတော့ဆွဲဟာရတဲ့ပေါ့ဗျာနော်အလဲလောက်တာပဲသူကလဲနော်ဘာဆိုအစိုးတစ်ခုရဲ့ဒီအစိုးရဲ့ကြောင်းညာအစိုးတစ်ခုရဲ့ဆိုတော့ဒါသူလည်းအစိုးတစ်ခုတော့ပါပြီမဟုတ်လားမှန်ပါဒီစိုးကဘုရားပြောတဲ့ကာမဇွန်းနဲ့အဲအရဟံကိလေသာဆိုမဟုတ်ဘူးဗျာမှန်ပါဒီစစ်ကအစိုးအဲအဲ့ဒီစိုးအစိုးရဲ့ဆန်းကျင်ဘက်အစိုးကအန်တီဒီစစ်ဆိုတော့ဟောတော့ကြတဲ့ခါကျမှသူကဒါအလေအလတ်တစ်ခုတူရတယ်ဆိုပြီးတစ်ခါလာသူရတာဟုတ်လားအဲ့ဒီအလေမျိုးဟုတ်ဘူးတကယ်ဒီအလေတတ်တတ်စီးစီးချပြီလားအဲ့တော့အဲ့ဒီအလေကိုသူကပြောတာပါပြောတော့လူမူတယ်ပြီးပြောတာမှန်ပါကြည့်ပါဦးဗျာသူပြောတဲ့အလေကဘယ်ကြီးရှိပါလဲမှန်ပါဘယ်ကြီးရှိပါဆိုတာခင်ဗျားတို့စဉ်းစားကြည့်အမြင်မှန်ပါအတ္တမာယာမှာပေါ့နော်မှန်ပါမှန်ပါတမာရာတော့ထားပါတော့တမာမောရေမိစ္ဆာပါပေါ့နော်အမြင်တမာအမြင်တမာမြင်မောရေမိစ္ဆာတယ်အတွေးတမာအတွေးမောရေမိစ္ဆာတွေးဖြစ်အပြောတာလူတွေလောက်ကြတဲ့အရာအမြင်ဆိုတာလည်းလူတွေလောက်တာပဲမှန်ပါဗျာအတွေးကလည်းလူတိုင်းမှာရှိတာပဲမှန်ပါဗျာအပြောကဟောလို့ပြီးတော့လဲရှိပါဘူးအာနေတဲ့သူတော့အီအာတော့ပြောသေးပြန်တော့မှန်ပါဗျာအပြောအလုံးလုံးနေတာပဲလူရအနေဒါမျက်နှာနေမြင်တခြားကိုလည်းဟပ်ပါနေနဲ့ကလုံးနေတာနေနေတာပဲကြိုးစားတယ်ဘသူဘက်မကြိုးစားတဲ့လူရှိဘူးကိုကြိုက်တာတော့ကိုကြိုးစားနေတာပဲဟုတ်တော့တော့အဲ့တော့ပြောလို့ဆိုဗိဆာကြိုးစားနဲ့တမ္မာကြိုးစားပဲခေါ်ပါပဲအဲ့ဒီတဲ့တဲ့မှာကြိုးစားပြီးတော့ပါလို့နိုးကြာနိုးကြတာလဲကိုယ့်အနေကိုယ်တော့နိုးကြနေတာပဲတခုဘိုးနိုးကြလဲဟုတ်ဗျာနော်မှန်ပါဗျာဘယ်လိုများကိုယ်ကမတော့ဒီလူတွေဘယ်လိုများလက်ပါတော့နေဟုတ်တော့လားနော်နိုးကြတာပဲအဲ့တော့မိစ္ဆာနိုးကြတော့ဖြစ်ပါတော့ဗျာတာမနိုးကြမဖြစ်ဘူးမှန်ပါဗျာအဲနောက်ကြတော့စိတ်ထားဆိုတော့ဒီစိတ်ထားကလည်းလူပစင်းရှိနေတာဆိုတော့စိတ်ထားကလည်းရှိနေတာဆိုတော့အဲ့ဒါလည်းလူတိုင်းရှိတာလူရဲ့ရှိတဲ့အချင်းရာရှိချက်ပါဗျာဒီရှိချက်ကတော့လူမှာအချင်းရာရှိချက်ရှိတယ်အမြင်ရှိတယ်တွေးရှိတယ်အပြောရှိတယ်အလုပ်ရှိတယ်အနေရှိတယ်ကြိုးစားရှိတယ်နိုးကြားရှိတယ်စိတ်ထားရှိတယ်ဒါလူရဲ့အချင်းရာရှိချက်ပါတော့မှန်ပါဗျာအဲ့ဒါကိုအစမ်းကြီးလို့ဒါမဂ္ဂင်ရှိပါမဂ္ဂင်ရှိပါနဲ့သိစမ်းကြီးမလုပ်ကြဘူးမှန်ပါအဲ့ဒီတည်းတည်းကပါတကယ်ဆန္ဒပါလဲဆိုတပါတဲ့အမြင်အတွေ့အပြောအလုံးအနေကျူးသာလို့ကြစိတ်တာအဲ့ဒါကိုဒါပြောပြီဆိုရင်ဒါလူရဲ့
အချင်းရတာလို့မဟုတ်လားလူအချင်းရတဲ့ကမမအောင်တမာတဲ့အမြင်အတွေ့အပြောအလုံးအနေကျူးသားနှိုးကြစိတ်ထားဒါတရားဟုတ်ပါဗျာဒါပြောမစင်တော့လူတရားစီကိုရောက်ဖို့ရလူအချုပ်ချာစီရောက်ဖို့ရအတွက်ဒါသူပြောတဲ့ဟာလည်းပဲကြည်စမ်းပါဦးဗျာဘယ်တော့လူဆန်သွားတယ်နော်မှန်ပါဗျာဒါတကယ်လို့ဒါဒီယောဂဆိုလူမဆန်တော့ဘူးဖွဲ့ပြေးတာဖြစ်သွားပြီကာမတုခံလူယောဂကာမတုခံလိကလူယောဂဓမ္မကြတော့နဗန်းချလုံးနေပြီမှန်ပါဗျာဟုတ်နော်အပြစ်လဲရမလားအนุယောဂီနဲ့ကျဲလဲရမလားငါသွဲပေါ်မှာခါရဲအนุယောဂခလုတ်ခေါ်မှာရှိနေတဲ့ဒါသူသွဲပေါ်ကတော့ပိုးတော်များသေးတယ်ဖြစ်နေကြတာမှန်ပါဗျာဒါအားသာကြီးလောက်တာကဒါလူမဆန်ဘူးရတော့မှန်ပါပါဗျာအဲ့တော့ပြောမယ်ဆိုရင်တကယ်မင်းစမပฏิဝဒါဆိုတာအမှန်တန်လူဆန်တဲ့ရတော့ကျွတ်တော်ဘုရားဗျာကဒါသူတွားတွေ့ပြီတွေ့တော့ပြောပါပြောလဲဆိုတော့အဲ့ဒီမင်းစမပฏิဝဒါတရားကိုတဲ့ပွားလိုက်လို့ရှိရင်အဲ့ဒီမင်းစမပฏิဝဒါတရားကိုပွားလိုက်လို့ရှိရင်တဲ့သူကဘာပွားမှာတော့လို့ဆိုတော့မဟုတ်နေတဲ့အရာတွေရဲ့မဟုတ်ပုံတွေကိုသူတင်ရတာယူနိုင်တဲ့အဆင့်အထိတိမယ်ခဲ့။ဟောတိမယ်ခဲ့ရ။အဲ့တော့မဟုတ်နေတဲ့အရာတွေတကယ်လို့လားကျွတ်တော့နေအမှန်ဖြစ်တဲ့အမြင်အတွေ့အပြောအလုံးအနေကျူးသားလို့ကြတာ။ကျွတ်တော့ပွားပြီလို့ဆိုလို့ရှိရဲ့မဟုတ်နေတဲ့အရာတွေကိုအဲမဟုတ်နေတဲ့အရာဆိုတော့လည်းပဲခဲလို့တော့လည်းရကြင်မှရပါဗျာ။မှန်ပါဗျာ။တင်ရတာယူရမှာပေါ့။ तू ကပြီးနေပြီဟာဟုတ်မဟုတ်နေတဲ့အရာ။မှန်ပါဗျာ။ဥပါရိုကျွတ်တော့လိန်ခဲ့ရင်လိန်ပြီးနေပြီ။မှန်ပါဗျာ။ခိုးခဲ့ရင်လည်းခိုးပြီးနေပြီ။တတ်ခဲ့ရင်လည်းတတ်ပြီးနေပြီ။ဆိုတော့သူတင်ရတာယူဝယ်တတ်နေတော့မှလိန်ပြီးသားဟာယူသွားပဲပဲနေလို့တော့လည်းမရဘူးပေါ့တော့။မှန်ပါဗျာ။သင်္ခါရယူတယ်လို့ဆိုတာကတော့နောက်မှဖြစ်အောင်ဖြစ်အောင်ပါဗျာ။အဲအဲ့ဒါကိုသူလုပ်ပါတော့။မှန်ပါ။အဲ့လိုသင်္ခါရယူဖို့အတွက်သူသိပြီ။သိပါဗျာ။ဒါသူလူသိသိရပဲဗျာနော်။မှန်ပါဗျာ။အဲ့လိုမျိုးလိုသင်္ခါရယူတဲ့အခါကျတော့ကဟုတ်ပြီ။ဒီမဟုတ်နေတဲ့အရာကြီးရဲ့အကြောင်းကဘာတုံးဟာဆိုတဲ့ခါကျတော့အာငါတို့ဒါလုတ်ခဲ့တာပဲကံနေတော့ခုနကအာကုတုကံနေကာမကုတုကံနေယူမကုတုကံနေအာယဝကုတုကံနေအစွန်းနှစ်ရကိုဖြစ်စေတဲ့ကံ၄မျိုးပေါ့ဗျာမှန်ပါဗျာပထမ၄မျိုးကကာမတုခာလိကမြောကအစွန်းကိုဖြစ်စေတယ်ဒုတိယကံ၄မျိုးကအတ္တကိလေသာမြောကအစွန်းကိုဖြစ်စေဆိုအဲ့ဒီကံ၄မျိုးနဲ့အဲ့ဒီကံလေးမျိုးဖြစ်ဖို့အတွက်စိတ်ထားတဲ့အကြောင်းပေါ့ဗျာ။မှန်ပါ။ပရိယုဌာနာကိလေသာပေါ့နော်။အဲ့ဒီစိတ်ထားတဲ့အကြောင်းနဲ့စိတ်ထားတာကြောင့်ပြုလုပ်တယ်ပြုလုပ်ချက်လေးမျိုး။မှန်ပါ။အဲ့ဒီလေးမျိုးကြောင့်ဒီခုနဖြစ်တာပေါ့ဗျာ။မှန်။လူမှာမဟုတ်တဲ့ဟာဖြစ်နေတာ။အဲ့ဒီမဟုတ်တဲ့ဟာဖြစ်နေတာရဲ့အကြောင်းကိုမဟုတ်တဲ့ဟာလေးပေါ်မှာတင်ကန်းသာယူလိုက်တော့ဒီမဟုတ်တဲ့ဟာကြီးဟာမကြောက်ဘူးလို့အဲ့လိုတင်ကန်းသာယူလိုက်တဲ့အခါကျတော့မဟုတ်တဲ့ဟာတွေဖြစ်စေတဲ့အကြောင်းဖြစ်တဲ့ဟောဒီကံလေးမျိုးနဲ့ကံလေးမျိုးရဲ့အကြောင်းကိုသူပယ်တော့တာမလုပ်တော့ဒါတို့မလုပ်နဲ့နေဖို့ပဲဟာဟောဒီလိုဖြစ်သွားရောဟောဒီလိုဆိုသမုဒိယတိစ္ဆာပယ်ရောကြီးသာလူစားလိုက်တာနော်မှန်ပါဗျာဒီဒီလေးကတကယ်ကိုလူစားလိုက်တာဟုတ်ပါဗျာအဲ့လိုမျိုးလဲဖြစ်ကြော်ဗျာမဟုတ်တဲ့အလုပ်တွေဖြစ်တဲ့အကုသိုလ်တွေကာမကုသိုလ်တွေယူပအာယူပကုသိုလ်တွေကိုသူစိတ်ကုန်သွားပြီမလုပ်တော့ဘူးလို့ဆိုပါတော့ဖြင့်ခုနကမဟုတ်တဲ့အဖြစ်ဟာနောက်လာဖြစ်လာတယ်လို့ရှိအောင်တော့ပါဗျာဟောအဲ့ဒါကိုနိရောဓအရိယသစ္စာဆိုသူပြောတော့ပါဗျာမှန်ပါဗျာအဲ့ဒါတော့တိတ်ကိုလူစားပါတယ်လို့ဒီလိုပြောချင်ပါတယ်ဗျာနော်ကျုပ်တို့လူပေါ်မှာကံဉ္ဉိင်းနေအကံဉ္ဉိင်းတော့ဘာဖြစ်တယ်လဲလူဟောပါကံဉ္ဉိင်းတော့ဝိဘက်တွေလည်းမဖြစ်တော့အဲဝိဘက်တွေမဖြစ်တဲ့အခါကျတော့ကိလေသာထရဲဆိုတာဘယ်လိုလဲရှိတော့ပါဦးခင်ဗျာဝိဘက်ကဒါအနုတ္တိယကိလေသာဘူးခင်ဗျာအဲ့တော့အနုတ္တိယကိလေသာဆိုတော့ဒီဝိဘက်တွေတင်္ဂသာယူပြီလို့ကံဉ္ဉိင်းတဲ့အခါကျတော့ဒီဝိဘက်မျိုးကနောက်ဖြစ်လို့မရတော့ကဲဒီဘက်ကနောက်ဖြစ်လို့မရတော့ဘူးလို့ဆိုလို့ရှိရဲ့ဒီလူတွေမှာခုနကပြောခဲ့တဲ့အချုပ်ချာကိုကျူးလွန်ကြတယ်အချုပ်ချာကိုထောက်ဖြစ်ကြတယ်မျိုးစည်းဒီလူတွေကိုယ်တည်းကနေပြီးတော့တခါတည်းဗီဇာပြောင်းပြလိုက်နိုင်ရောပေါ့နော်မှန်ပါဗျာဗီဇာပြောင်းပြလိုက်ရောပြောမစင်တော့သူတို့စီမှာရှိနေတဲ့
ပီဇာပီဇာလို့ပဲပြောကြတယ်ဗျာဝိဘက်ပါပဲဗျာမှန်ပါဗျာဒါပမာလို့ကတော့မျိုးစီပေါ့နော်မျိုးပေါ့မျိုးပါဠိကပီဇာပမာမျိုးပေါ့နော်အဲ့ဒီမျိုးဟာကိုကိုတိုင်တိတိချာချာထင်ထားတဲ့မျိုးမဟုတ်ဘူးဗျာမှန်ပါခုနကပီဇာတွေပေါင်းမျိုးတွေပေါ့ဗျာပေါင်းမယ်ဆိုတာဘယ်သူမှတည်ယူတရားဒါစိုက်ပြုတ်ထားတာမဟုတ်ဘူးလေဗျာအလေးနတော်နဲ့ဟိုလုံးဒီလုံးလုံရင်းကနေပြီးတော့ဟိုပင်ပေါက်ဒီပင်ပေါက်ပေါက်လာတာလို့ပြောကြဆိုတော့တကယ်တော့သူမျိုးနဲ့သူတွေကိုမကြအောင်မတတ်နိုင်လို့မလို့ကြကြလာလို့ဒီမျိုးတွေကလူတွေရင်ထဲနှလုံးထဲအုံနောက်ထဲမှာရှိနေတာလို့ပြောပါဗျာတော့မှန်ပါဗျာအဲကျုပ်လူတယောက်အထက်လမ်းဆရာကြီးတယောက်ပါပဲဟိုတော်ထဲမှာကျုပ်ကနေနေတော့သူကကျုပ်ကိုရေထပ်ထပ်ပို့တာဗျာထက်လမ်းဆရာကြီးကရေမပူနဲ့ဟိုကြီးချိုးအဲ့လိုမျိုးပြောလိုက်ကျုပ်ကလည်းပဲသူကကျုပ်ကိုကောက်မှုကြီးအဲ့လောက်ထိအောင်တော့ကျုပ်ကိုရေနဲ့ထောက်ပံ့ပြီးနေတာဆိုတော့ကျုပ်လည်းသူ့ဆန့်ကျင်ပြီးတော့ဝေရဆိုတော့တော်တော်ခဲတာပေါ့ဗျာမှန်ပါဗျာသူကပါပြောလဲဆိုတော့ဟိုကစစ်ပင်ဖြေးချောင်းတော့ကစစ်ပင်ဆိုတော့ကြားမြန်ကြားဘူးလို့ပြောတော့ပါဘူးဟိုကပီးလေးတွေလောက်ကလေးတွေပဲတည်တယ်တခွားကြီးလိုလိုဟာမျိုးလေးတွေလုံးလုံးလေးတွေပါဗျာကစစ်ပင်ကတော့ကျုပ်တို့ရကလည်းတော်ပေါ်တာပေါ့ဗျာမှန်ပါအဲ့ဒါမြေကြီးကိုပြောင်းနေအောင်ထားပြီးတော့လာအဲ့ဒါမီးရှို့လိုက်ပြီးရင်တစ်စစ်ပဲပေါက်လာတော့ပဲဒီလိုပြောရတယ်မျိုးပရွယ်နဲ့ပေါက်တယ်ဆိုတဲ့အကြောင်းပေါ့ဗျာဘာအထက်လမ်းကြာဆိုတဲ့အတိုင်းညာလည်းတုံးနေတာကြည့်လားညာတုံးတော့ဘယ်နဲ့မျိုးရှိရွယ်နဲ့ပေါက်တယ်ဆိုတာကြီးရလဲတော်တော်ကြီးကိုမကောင်းပါဘူးပေါ့တော့ကျုပ်တို့လူတွေဟာကိလေသာတွေထားကြတယ်ကိလေသာတွေထားကြတယ်ဆိုတာမျိုးရှိလို့ထားတာအားဗျာတော့မျိုးမရှိပဲနဲ့ကတော့ဘယ်ထားမှာဟုတ်တော့ဘယ်ထားမှာပေါ့အဲ့တော့အဲ့ဒီမျိုးကလည်းမသိရဘူးဗျာ။ဘယ်မှာရှိနေတာလို့မသိရဘူး။မသိရတော့ဒီမျိုးလည်းဘယ်လိုမှသုံးတင်ပြလို့မရဘူးပေါ့ဗျာ။ခုနကပြောတဲ့ဒီအထက်လမ်းဆရာကြီးလို့ပေါ့ဗျာ။ကဲမြေကြီးကိုတန့်ရှင်းပြီးတကလားမီးချိုးလိုက်ရဲ့။ပြီးရင်ကစ်စ်ပြပေါက်လာလို့ဆိုတာမျိုးလို့ပေါ့ဗျာ။မှားတော့မျိုးတွေကဒီလောက်ထိကိုပြန့်နှံ့နေတယ်လို့ဆိုတာမျိုးပြောလို့တဲ့သဘောပါပဲ။ဟုတ်ကဲ့စစ်တီးဆိုတာလည်းဘယ်သူမှလည်းစားတာလည်းမဟုတ်တာပေါ့လားစားလို့လည်းရတယ်ချက်စားလို့လည်းကောင်းတယ်လို့လည်းသိရပါတယ်ဗျအဲလိုကျတို့ရတယ်လို့စားဘူးမြင့်ညာသားတွေဆိုရင်စစ်တီးကိုအမျက်တနှိုးစားတဲ့လေစာရှိတယ်လို့သိရတယ်ဗျရကုံရောက်ပြီးမှဘယ်လိုသူတို့မြင့်ညာပါပါပြီးတော့ကိုကစစ်တီးကိုစားရတယ်လို့ညာတော့သိရတယ်ကျတို့ရတယ်လို့ရတော့စစ်တီးဆိုခဲနဲ့ထုတဲ့ဟာတော့ပဲရှိရတယ်ဆော့တဲ့ဟာပဲဖြစ်တယ်အဲအဲလိုပေါ့ဗျာဆိုလိုတာကတော့မျိုးမရှိပဲနဲ့ရတော့မပေါ့ပါဒါပေမဲ့လို့လည်းမျိုးမရှိဘဲနဲ့ပေါက်တယ်လူများတောင်ထင်ရတဲ့အနေအထားထိသူဖြစ်မျိုးရှိတယ်။အဲ့ဒါလိုကလူတွေမှလည်းပဲစိတ်တည်ထကြတယ်ကိလေသာတွေထကြတယ်ဒေါသတွေလောဘတွေ။အဲ့ဒေါသတွေလောဘတွေထတာဟာအဲ့ဒေါသထစီနိုင်တဲ့လောဘထစီနိုင်တဲ့ဝိဘက်ဖြစ်တဲ့မျိုးအနုတ္တိယရှိတယ်။အဲ့ဒီအနုတ္တိယမရှိရင်ထတာ။အဲ့တော့ဒီအနုတ္တိယကလည်းပဲဘယ်ကနေလွင့်ပြီးကိုကိုရဲစီကိုရောက်လာမှဘသူကနေပတ်ဖို့ပေးလိုက်ရင်ကနေပြီးတော့ကိုကိုရဲစီရောက်နေမှလည်းပဲမတိလူတွေလူတိုင်းစီပါပဲရောက်နေကြတယ်ဗျအဲ့လိုရောက်နေကြတော့လူတိုင်းကဖြူဖြူလေးနဲ့မွေးလာတဲ့လူရဲ့လို့ဖြူဖြူလေးနဲ့ကြီးလာတဲ့လူတန်းတန်းလေးနဲ့ကြီးလာတဲ့လူရဲ့လို့မရှိဘူးဗျအဲ့လိုပဲမျိုးတွေဟာမျိုးမျိုးနဲ့ရောပြီးကြတာအကြောင်းတော့မတင်လိုက်နဲ့အကြောင်းတင်လိုက်ရင်တော့ထပေါက်လာပဲအဲ့လိုမျိုးလို့ဖြစ်တယ်အဲ့လိုမျိုးလိုထပေါက်လာတာမျိုးကဒါအနုတ္တိယကိလေသာကြောင့်ပေါက်လာတာလို့ဆိုတော့အဲ့ဒီအနုတ္တိယကိလေသာဝိဘက်ပဲအဲ့ဒီဝိဘက်ကပြောမယ်ဆိုရင်တော့ဒုက္ခအရိယတစ္ဆာလို့ဟောကျွတ်ဗျာပြောခဲ့တာပဲဗျာမှန်ပါဗျာဒီဝိဘက်ကိုသိဖို့ရတဲ့ဆိုရင်ခုနကဘာလို့ရမှာလို့လို့ပြောအမှန်မြင်တာရဲ့အမှန်တွေးတာရဲ့အမှန်ပြောတာရဲ့အမှန်လုပ်တာရဲ့အမှန်ကြိုးစားတာနေတာရဲ့အမှန်ကြိုးစားတာရဲ့အမှန်နိုးကြတာရဲ့အမှန်စိတ်ထားတာရဲ့ဆိုတော့ဒီရှိချက်ကိုပဲပွားပါဟဲ့ရှိပါဆက်တယ်အဲဒီလိုဆိုရင်အမှန်ဆိုတာဘယ်ဟာတုန်းလို့ပြောစရာရှိတာပါဗျာအမှန်ဆိုတာကိုအနှက်ဖွင့်လို့ရှိရင်ကိုလိုဖွင့်ဒီလိုဖွင့်တယ်ဖွင့်ကြမှာတော့မှန်ပါဘူးသူဖွင့်မိသားပါဗျာဘယ်လိုဖွင့်မိသားပါလဲကာမဇွန်မကတ်နဲ့လေကာမဇွန်ကတ်ရင်အမှန်ဟုတ်သေးတော့လားဟုတ်ပါဘူးဘလောက်ကောင်းတော့ကာမဇွန်ကတ်ရင်အမှန်ဟုတ်သေးတော့လားဟုတ်ပါဘူးเออ8กิโลเมตรจนใกล้แล้วอำมาโหดีတော့ล่ะอัสรุเนี่ยซีตาพี่ตาครับถูกเนาะอำมาโหดูပြောแม้ตมาโหดဆိုแล้วตมาโหอำมาโหပြောတော့ว่าตะแกสกาลุเนี่ยภาษาจะจะหุลิล่ะไม่หุลิล่ะไม่ติดหูပြောออกมาวะเนาะจุกก็တော့ไอ้เราภาษาတော့ไม่เปียงอูเปียตมาโหตมาโหเลยถ่าไล่ครับมามาเปีย
เดเดบาวามุอยู่จินเนาะตัมมาอุตัมมาลุไม่รู้ดอกเนี่ยตัมมาลุลุไปไล่ได้บ่เนี่ยตะเกร้อตัมมาแล้วตัมมาบาเว้ยตัมมาแล้วตัมมาบาเว้ยถูกเนาะมาๆพี่เมียนๆบาวาลุပြောไล่ตาเยบาลีลุปี้ๆนี่ပြောตาเยถ้าบ่มาบีบีๆๆนี่ပြောတော့ตัมมาบ่ไอ้ตัมมาโอ้ไม่เปลี่ยนแม้เนบาวาลุပြောไล่ได้คาจะเมียนๆပြောไล่တော့ตัมมาบ่เนี่ยถ้าบาบาไม่เปลี่ยนแม้เนบุยไล่ตาลุပြောจักมาเนาะมาๆတကယ်တော့အဲ့ဒီစကားလုံးကိုအမှန်လို့ပြောတဲ့လူလည်းပြောတယ်တရားမျှတမှုလို့ပြောတဲ့လူလည်းပြောတယ်ခေါ်တာအမျိုးမျိုးတော့ပြန်ကြတယ်ဘယ်သူမှအားမရဘူးဘာဖြစ်လို့အားမရတာလဲဆိုရင်ရှေ့စွန်းနှစ်ရက်ကိုမကြည့်ဘူးတမပါဘုရားတည်တည်ချာချာတမမဟုတ်တဲ့အရာကိုဒါမတမပါဘုရားတမမဟုတ်တော့ဘူးဆိုမတမပါဘုရားအဲမိစ္ဆာပေါ့ဗျာဟုတ်ဘူးတော့ဘာမှလို့တမကိုပြောပြပြလာလိုက်တော့မတမဟုတ်လို့ပြောလိုက်တာပေါ့တော့မတမလည်းဘာမှစကားဖြစ်နေပါပြီဗျာတကယ်တော့မတမာကိုမိစ္ဆာလို့ပြောတာ။ခုနကာမဇောကမိစ္ဆာဆုံး။မှန်ပါ။အာဒဂိလမထာဒီယောဂဆုံးကလည်းပဲမိစ္ဆာဆုံး။မှန်ပါ။အဲ့တော့တမာကိုကျွတ်ကနဲ့ပေါ်ခြင်း၊တမာရဲ့ကြောင်းမြန်ဆန်းခြင်းဘက်ကမိစ္ဆာဆုံး။မိစ္ဆာနဲ့ပြန်ပြီးတော့ခေါ်ရမယ်။မှန်ပါဗျာ။မိစ္ဆာကာမဒုက္ခလိကဒီယောဂဆုံးကလည်းမိစ္ဆာ။အာဒဂိလမထာဒီယောဂဆုံးကလည်းမိစ္ဆာ။ကဲဒီကံတွေကိုကျွတ်ကလုံနေကြပြီလို့ဆိုရဲမိစ္ဆာတိတိတွေဖြစ်နေမှာပေါ့။မှန်ပါဗျာ။အဲကောင်းတဲ့မိစ္ဆာတိတိတွေပေါ့ဗျာသူတို့ကတော့အကောင်းစားတွေဖြစ်နေတယ်ပေါ့တော့ဒါကိုမိစ္ဆာတိတိလို့ပြောလို့ရှိရင်သူတို့အသေးကိုဆွဲပြစ်ပြီးတခါလာတခါရက်ပြစ်လိုက်တာခံရစီလို့သူတို့ခံရချာပါဗျာအဲ့တော့လေတော်တော်ကိုခက်တယ်လို့ပြောကြပါလို့တော့ကျွန်တော်လည်းတိတ်တိတ်ပုံလေးပဲတရားကိုပြောနေရတော့မလို့ပဲဖြစ်လာတယ်လို့ပြောပါဗျာပြောတော့ပြောဖို့ပြောပါဗျာလူလောကလည်းပြန့်ကဲမှကိုဖြစ်မှာတာအဲ့တော့သူလူသားတော့ဖြင့်အဲဒါကျေလည်းစီးတူသွားပြီဗျာ။ဘယ်တော့ဆက်ဟောပါဗျာ။ဗျာ။ဘယ်တော့ဆက်ဟော။ဟိုမပန်းဟောပါဗျာ။အမပန်းဟောလို့ဖြစ်ဘူးဗျာ။ဒါဘာလို့ဆိုတော့သူ့အချိန်လေးတည်းသူဟောပြောပယ်လို့ပြောထားတယ်။ဒါတော့ပြရတယ်သူ။ဟိုကောင်းလာတယ်ခင်ဗျာ။ဟိုကောင်း။ကောင်းလို့။ဟိုကောင်းလို့ရလိုက်။ဟုတ်ပြီ။ဒါတက်ရကြရင်တော့ဒါဆက်ပြောချင်တာပါဗျာ။မှန်ပါဗျာ။ဘာလို့ဆက်နေကြပါလို့ပြောပါတော့။မှန်ပါဗျာ။အဲ့တော့သူ့လူသားတော့ဖြင့်ပြန်ပြီးတော့ချုပ်လိုက်ရင်ကျုပ်တို့တရားလို့ဆိုတဲ့အရာဟာလူရဲ့တရားပါ။မှန်ပါဗျာ။လူရဲ့တရားကိုရဖို့ရတဲ့လူဖြောက်ပြစ်တာဟာသဘာဝပါ။အဲ့တော့သဘာဝကိုတရားလို့ထင်ပြီးတော့မြန်မှွေတာနောက်တာလုပ်တယ်ဆိုရင်ကတော့တော်တော်ကြီးကိုကြောက်ကြတဲ့အနေထားကြီးကြီးရောက်ကြပါမယ်ပေါ့။မှန်ပါဗျာ။တကယ်ကိုပဲဒီလူတရားဟာကျုပ်တို့ကလည်းလူဖြစ်တဲ့အတိုင်းကျုပ်တို့လည်းပဲလောကသားပဲလို့ဆိုတော့အဲကျုပ်တို့ရဲ့တရားပါဒီတရားဟာဘယ်သူမှပေးခဲ့တဲ့တရားမဟုတ်ပဲねကျုပ်တို့လူသားချင်းချင်းကနေပြီးတော့ပြိုင်တူသတ်ပတ်ထားတဲ့လူသားတွေရဲ့သဘောတူညီချက်နဲ့ဒါသတ်ပတ်ထားတဲ့တရားပါအဲ့ဒီတရားကိုပြန်ကျုပ်တို့ကနေပြီးတော့အရာမိကျုပ်တို့ကျင့်နိုင်ကြဖို့အတွက်ကြိုးစားကြပါသို့လို့ဒါဒီစကားကိုပြောရင်းနဲ့ပဲဒါလေးပဲဒီမှာဒီလိုချုပ်ပါမယ်ဒါလေးပဲဝါတာနိုင်ကြတယ်ဆိုရင်ဝါတာရဲ့အထိတ်မှဖြစ်နေတဲ့၃ချိန်လောက်တာဒီခေါ်ပေးကြပါဗျာ